ရှင်သာရီတိတိရှိပါပြီဗျာမြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတော်များကိုတနာယီခွဲခတ်မြတ်နာယူကျင့်ကြိုကြနှလုံးသွင်းကြအာယုံပြုကြရအောင်တကယ်နေ့သာသနာတော်2059ရာ95ခုကောဇာတကိ 2059မန္တလေးတိုင်းဒေသကြီးညောင်ဦးမြို့နယ်ညောင်ဦးမြို့တန်တဲဟိုတယ်ဓမ္မဒါနအလှူရှင်များဖြစ်ကြတဲ့တကကြီးဦးကိုကြီးဒကမာကြီးဒေါခင်ထေဝင်းသမီးမတ်တန္တာကိုကြီးကိုအောင်အောင်မခိုင်စာကိုကြီးမြေမတ်ချစ်ခွန်ချိုနဲ့ဝန်ထမ်းများမိသားစုတို့က ယေရှုဖခင်ရဲ့တရားဒေသနာတော်များကိုနာယူကြည်ညိုပြီးတော့ကုသိုလ်ကောင်းမှုတိုးပါစေခြင်းအလို့ငါမြင့်မြတ်တဲ့ရည်ရွယ်ချက်တို့ဖြင့်ပြုလုပ်ဆင်းရဲကျင့်ပအပ်တဲ့ဓမ္မဒါနတရားပွဲသဘင်မှာဘေးသဘောင်သူတော်ကောင်းတို့ကိုဦးဇင်းတို့ဒီကနေ့ညပါတရားဟောမှာလဲဆိုလို့ရှိရင်ဓမ္မပါဒပါဠိတော်ပုဖ္ဖဝဲမှာလာရှိတဲ့ ပါဝေယကလို့အမည်ရတဲ့တက္ကတုံးနဲ့ပတ်သက်ပြီးတော့အဲ့ဒီတက္ကတုံးကိုကြီးညိုကိုးကွယ်တဲ့ဓမ္မကြီးကိုအကြောင်းပြုပြီးတော့မြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဂါထာတစ်ပုဒ်ရှိပါတယ်။အဲ့ဒီဂါထာကလေးကိုအခြေခံပြီးတော့ဗမာလူခေါင်းစဉ်လေးတက်ပြီးတော့ပေးသက်ပေါင်းသူတော်ကောင်းတို့ကိုဒီကနေ့ညဦးဇင်းတို့ပြောသွားဖို့စီစဉ်ထားပါတယ်။တရားခေါင်းကြီးကသူ့အကြောင်းကိုအကြောင်းနဲ့ ပြောကြည့်စမ်းပါဦးဗျာသူ့အကြောင်းကိုအကြောင်းမိမိတို့ရဲ့အတွေ့အထိမှာသူတစ်ပါးရဲ့အကြောင်းတွေကိုတွေးပြီးတော့အချိန်နှီးအချိန်ကုန်ခဲ့တဲ့ကာလတွေများလာပါပြီသူတစ်ပါးရဲ့အကြောင်းတွေကိုတွေးပြီးတော့အကုသို့ဖြစ်ပေါင်းလဲများလာပါပြီသူတစ်ပါးရဲ့အကြောင်းတွေကိုတွေးပြီးတော့မိမိတို့ရဲ့အဖို့တန်တဲ့အချိန်နှီး အဖို့တန်တဲ့လောက်ရမယ့်အလုပ်တွေလှည့်ဟင်းခဲ့ပေါင်းလဲများလာပါပြီတကယ်တွေးရမယ့်ကိုယ့်အတွက်အရေးကြီးတဲ့ကိုယ့်အကြောင်းကိုတွေးဖို့ကြတော့အချင်းယူရကောင်းမှမသိတွေးရကောင်းမှမသိကိုယ့်အကြောင်းကိုနားလဲရကောင်းမှမသိပဲနဲ့နေခဲ့ရတဲ့အချိန်တွေလည်းများခဲ့လှပြီအဲ့ဒီတော့မြတ်စွာဘုရားရဲ့အလိုအားလျော်စွာ လောကမှာလူရဲ့လို့ဖြစ်လာရင်ကိုတယောက်တည်းရှင်သန်လို့ရတာမဟုတ်ဘူးလေကိုပတ်ဝန်းကျင်မှာတပါးသောသူတွေဆိုတာပုံသဏ္ဍာန်အမျိုးမျိုးနဲ့ရှိမနေဘူးလားရှိနေတယ်ဒါတွေသမီးတွေမြေးတွေမြစ်တွေရှိမယ်မိတ်ဆွေအပေါင်းအသင်းတွေဆွေမျိုးတွေရှိမယ်ပတ်ဝန်းကျင်လူသားတွေရှိမယ်ကိုကလွဲရင်တခြားသောသူတွေဟာသူတပါးပဲမဟုတ်လားအေးအဲ့ဒီလိုမိမိနဲ့သူတပါးနှစ်ဦးသားရှိကြတဲ့အခါကာလမှာ သူတစ်ပါးအကြောင်းနဲ့ပတ်သက်ပြီးတော့ဘလို့စဉ်းစားသင့်တယ်လဲကိုယ်အကြောင်းနဲ့ပတ်သက်ပြီးတော့ဘလို့စဉ်းစားသင့်တယ်လဲဆိုတာလေးနဲ့ပတ်သက်ပြီးတော့ဘဝမှာအင်မတန်လဲအရေးပါတယ်လက်တွေ့လဲအင်မတန်ကြတယ်လို့ဦးဇင်းတို့ယူဆတဲ့အတွက်ကြောင့်မိမိတို့ကိုမိမိတို့ချမ်းသာခြင်းကြတယ်ဆိုရင်ဘုရားရှင်ကိုတော်မြတ်ရဲ့တပါးသောသူတွေနဲ့ပတ်သက်ပြီးတော့ဘလို့နှလုံးသွင်းရမယ် မိမိနဲ့ပတ်သက်ပြီးတော့ဘလို့နှလုံးသွင်းရမယ်ဆိုတဲ့ဆုံးမတော်မူချက်ကလေးကိုပြောခြင်းတဲ့အဓိပ္ပာယ်လေးကတော့နည်းနည်းလေးပဲဒါပေမဲ့အင်မတန်အရေးကြီးတယ်လို့ထင်တယ်သူအကြောင်းကိုအကြောင်းမြတ်စွာဘုရားဟောထားတဲ့တရားဒေသနာတော်တွေဟာကာယကံမှုနဲ့ပတ်သက်ပြီးတော့ဟောတာတွေရှိတယ်ဒီလိုမလုပ်ကြနဲ့ဒီလိုလုပ်ရင်ဆင်းရဲလိမ့်မယ် ဒီလိုတော့လောက်ကြဒီလိုလုံးမယ်ဆိုရင်ချမ်းသာလိမ့်မယ်လို့ကာယကံနဲ့ပတ်သက်ပြီးတော့ဆုံးမညွှန်ကြားထားတာတွေမရှိဘူးလားနောက်ဝစီကံနဲ့ပတ်သက်ပြီးတော့ဒီလိုမပြောကြနဲ့ဒီလိုပြောရင်တော့ပြစ္ဆုတ်ပန်တန်တရားနှစ်ဖြာဆင်းရဲလိမ့်မယ်ဒီလိုပြောတဲ့နဲ့ဒီလိုပြောမှချမ်းသာလိမ့်မယ်ဆိုပြီးတော့ဝစီကံနဲ့ပတ်သက်ပြီးတော့ဆုံးမထားတာကိုမရှိဘူးလားဗျာရှိတယ်ဒီကနေ့ညကာယကံနဲ့ပ
းဆုံးဖြစ်တဲ့မနောကံနဲ့ပတ်သက်ပြီးတော့ပြောခြင်းတယ်။ဘာကြောင့်လဲဆိုတော့ကာယကံနဲ့ဝစီကံကပူပြီးတော့အရေးပါတယ်အရာလဲကျယ်တယ်။
အဲ့ဒီဝစီကံနဲ့မနှောကံကပူးပြီးတော့အရေးပံပြီးတော့ပူးပြီးတော့အရာကျဲတယ်နည်းနည်းလေးစဉ်းစားကြည့်ဟောဒီဘေးတကြီးကိုသူတို့ဘာအသက်မသက်နဲ့သူတို့ဘာဥစ္စာမခိုးနဲ့သူတို့ဘာအိမ်ရမပြတ်မှန်းနဲ့လို့သိပြီးတော့ဆုံးမစရာမလိုဘူးကြားလဲကြားဘူးတယ်ကာယကံနဲ့ပတ်သက်ပြီးတော့သိရှုပ်ထွေးတာတွေမရှိဘူးဝစီကံကြတော့နည်းနည်းလေးပူခဲရင်လာတယ်လွန်ကျူးမှုလည်းများလာတယ် မတတ်ဘူးမခိုးဘူးအိမ်တော်ကြီးမဖောက်ပြန်ဘူးဆိုတဲ့လူတွေများပေမဲ့လို့ဟေ့မလိမ်ဘူးဟေ့ဂုံစကားကိုမပြောဘူးဟေ့ကြမ်းတမ်းတဲ့စကားကိုမပြောဘူးအနှစ်မရှိတဲ့စကားကိုမပြောဘူးလို့ပြောနိုင်တဲ့လူကြတော့နေမသွားဘူးလားနေသွားတယ်ကာယကံအပြစ်ကင်းဖို့တဲ့ဝစီကံအပြစ်ကင်းဖို့ကပို့ပြီးတော့မခဲခြင်းဘူးလားခဲခြင်းနေဗျမဟုတ်တာလေးတွေကပြောမိနေတယ်ပူပူသားသားလေးတွေလေ ဟုတ်လားကိုကိုပို့ပြီးတော့ချက်စီခြင်းလို့မင်းကိုဘယ်သူကဘလို့ပြောနေတာလို့ဂုံစကားလေးတွေတခါတခါပြောမိတတ်တယ်လीဟုတ်လားကြမ်းတမ်းတဲ့စကားတွေကလည်းစိတ်လိုက်မှန်ပါတခါတခါထွက်ထွက်သွားမိတတ်တယ်လीအနှစ်မရှိတဲ့စကားတွေကတော့အမြဲတမ်းလိုလိုထွက်နေတတ်တယ်ဒီတော့ပြောချင်တာကကာယကံနဲ့ဝစီကံကပို့ပြီးတော့လွန်ကျူးမှုများတယ်ထိမ့်သိမ့်ဖို့လည်းပို့ခက်တယ် ဝစီကံနဲ့မနောကံကြတော့ပူပြီးတော့ခက်သွားပြီလို့ပိဋကတ်တို့သဘောပေါက်ပါတယ်ဟုတ်လားစိတ်ထဲကတွေးကြင်ရသေးတွေးဒီတော့စိတ်ဆင်းရဲမှုတွေဘာကြောင့်ဖြစ်တယ်လဲဆိုရင်စိတ်ဆင်းရဲတယ်ဆိုတာဆင်းရဲအောင်တွေးလို့ဆင်းရဲတာပိဋကတ်စိတ်ဆင်းရဲတယ်ဆိုတာဆင်းရဲအောင်တွေးလို့ဆင်းရဲတာရှင်းရှင်းလေးပဲချမ်းသာအောင်တွေးရင်ချမ်းသာပါတယ် အဲ့ဒီအတွေးတွေနဲ့ပတ်သက်ပြီးတော့မနောကံနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကစိတ်ချမ်းသာခြင်းကြတဲ့ဆိုရင်ဒီလိုခံယူချက်မျိုးနဲ့ဒီလိုတွေးရမယ်ဒီလိုစဉ်းစားရမယ်လို့ညွှန်ကြားခဲ့တယ်။ဒါကြောင့်မနောကံနဲ့ပတ်သက်ပြီးတော့ဒီကနေ့ညဦးစားပေးပြီးတော့ဦးဇင်းတို့ပြောပါမယ်ဟုတ်လား။တရားကမဟုတ်ရသေးဘူးဏိဒံကိုတော်တော်ရှင်းနေပြီနော်။တဏှာကြီးခွဲတော့ထိုင်ကြရမယ်ဟုတ်လားဒီကမကြ
jet. Did the yard go mahoja dig him and aja dig him ma? The yard alungo hoja do mugere peasian gorom ye ye imedan ejan jilin no mudet mahagaruna go. Did the yard the alung zongo dido mum ye no mudet the ben yudanya dihulo pinyago. Togaruna go pinyago nabanzo no pinjizo no mure piasian gorom yako, you de miano shiko puzo ja onzo. Along la ukalidi chita javia. Garuna di de la hereya pinya bezo da we heda moha dama. Thanera mera loka gero wundi to get down, gadi we mo down. Garuna di de la hereya maha garuna ropsin imiado sine lule shiro muba vitado. Pinya bezo da we heda moha dama. Rahadame diudo, a yaw limpian waza diudo, my mongo, pequaro, movie tado. Thandera mera, loga gero. Luna viama da dawana daru e. Chow tea dan do, a ligaru puya, the suri do, say at the king lips, you don't move up, be tado. Gadi we move down, di woman of the nidiane. Pita delisa la ya shing adan lo gadiro mali tu de pshenkin lo do mu vita do. Tu gadan da dawa ruwa aju miya jau ho ma no zaka gong go da miya su do mu va vita do. Poudan disa li ya tiya miya go la bo dena bra miya ke du pya ta tenen di miya pita pya shen go do miya ji go. Mayan dia ho bogo diana bogo koso pinya brahma mamu. Jonah nepsam si java do piyad vido do di. Uni unama kaya wazi mano chivitong li dwara panama pshin.
ตัวกวาโยโจและโสมุกาสิโคอุญโญจาวาโกอิเมสวาพะยาตุอะจองโกอะจองเนี่ยสะตินพี่รอณะลุงตื้นญาญาอ๋อมะ Nāparītāṁ vīlo-māni-nāparītāṁ gadā-gadāṁ Adhano-vā-avakīya-gadā-ni-a-gadā-ni-sā Parītāṁ dhūrabhādhu-i Vīlo-māni-mī-mī-abhā-mālaya-aṁ-sō-sō-kā-kā-pyo-jā-lā-re-sakā-yau-dhūgu Nā-avakīya-mā-jī-mā-nā-sī-vē-mā-yū-mā-pyā-kā-kā-aṁ-mī-sī-nyī-mā-nī-yā ปริตันตุระวาโรอิกะดากะดันปิอะมะปิอะอะยะยะหุกองหมุมะกองหมุโรโกนาอาวะคิยะอะลุฑะคุกะยุปิอยู่ยิชุเซญญ์ฤมณียาอะตะโนวะมิมิอีตาเลยังกะดานิสะปิอะตอหมุโรโกละกองอากะดานิสะมะปิอะตอหมุโรโกละกอง อาวะคิยาอลุฑะคุกะยุปิอยู่ยิชุเซญญ์ญะกุยาอีดีกาถาลีกูเมษวาพะยาสีตะวงเจ้าတော်มาตะรินทั้งတော်มูเซนคากาละดงกะฮ้อจ้าတော်มูเกะติดีกาถาลีกูอุเซนโนสิสิปอกๆเลลาจี้တော့อะเดิบเปะ 3 ချက်တွေ့ရတယ်ပြန်ပြီးတော့나유진조지မယ်ပရိသံသူတော်ဘာတို့ဤဝီလောမာနီမိမိအပေါ်မလျော်အောင်စိုးစောကာကာပြောကြလာတဲ့စကားရုပ်တို့ကိုနာအဝေခေယမကြည်မနာစိတ်ဝဲမှွေမပြတ်ခါကာအောင့်မေ့ဆင်ခြင်၍မနေရတပါးသောသူတွေကကိုယ်ကိုမုံလို့မလူလို့ပြောတဲ့စကားရုပ်တွေကိုခေါင်းထဲမှာထည့်ပြီးတော့အဖန်ဖန်ထက်ထက်တွေးပြီးတော့ ကိုယ်ကိုပြောလိုက်တာကြီးကိုအကြာကြီးခံစားပြီးတော့အဲ့ဒါကြီးကိုမပြစ်နိုင်မချနိုင်မဲနဲ့အမှတ်ရတိုင်းထုတ်ထုတ်ပြီးတော့ကြည်နေတဲ့ပစ္စည်းတစ်ခုလို့ကိုယ်ကိုသူများကမုံလို့ပြောတဲ့စကားတွေကိုအဖန်ဖန်ထက်ထက်စဉ်းစားပြီးတော့ဒေါသကိလေသာတွေနဲ့ပင်ပန်းမနေပါနဲ့တဲ့နာအဝခေယ မကြည်မနှက်စိတ်ဝယ်မှတ်၍မပြက်ခါကအောင့်မေ့ဆင်ခြင်၍မနေရတဲ့သူများကကိုယ်ကိုမုံလို့ပြောတဲ့စကားတွေကိုမမေ့နိုင်မဲနဲ့တိမ့်တိမ့်ထားပြီးတော့ပြန်ပြန်ပြီးတော့ထုတ်ထုတ်ခံစားပြီးတော့မနေပါနဲ့တဲ့သဘောပေါက်တယ်နော်အဲ့ဒါနံပါတ်1နောက်နံပါတ်2မြတ်စွာဘုရားကဘာသင်ကြားတော်ဆိုတော့ပရိသန်သူတော်ဘာတို့ဤ ကတာကတံပြုအမပြုအယယဟုကောင်းမှုမကောင်းမှုတို့ကိုနာအဝခေယအလုတ်တခုကယုပြွေကြည့်ရှုဆင်ခြင်၍မနေရ။သူများဘာတွေလုပ်တယ်ဘာတွေမလုပ်ဘူးဆိုတာကိုကိုယ့်ရဲ့အလုတ်တခုကြီးလို့သဘောထားပြီးတော့စဉ်းစားခြင်းနဲ့တန်ဖိုးရှိတဲ့အချိန်တွေမကုန်ပါစေနဲ့တဲ့။တရားဓမ္မတို့ဘဝမှာ ကောင်းထဲမှာတွေးနေတဲ့အတွေးတွေဟာသူများအကြောင်းတွေးနေတဲ့အတွေးတွေနဲ့အချိန်ကုန်ခဲ့တာများလှပြီဗျဟုတ်လားဒါကြောင့်မြတ်စွာဘုရားကတန်ဖိုးရှိတဲ့အလုပ်တွေကိုလုံနိုင်ခွင့်ရှိတဲ့ဒီအချိန်ဒီခွန်အားတွေကိုအရေးမပါအရာမရောက်တဲ့သူတော်ဘာအကြောင်းတွေကိုတွေးရင်းနဲ့ပြုံးပြီးသွားမှာရှိုးလို့တားမြစ်တာဒါနံပါတ်1ဟုတ်လားနံပါတ်2က သူများကကိုယ်ကိုမုံလို့ပြောတဲ့စကားတွေကိုတွေးပြီးတော့ဒေါသတွေဖြစ်ပြီးတော့မကြည်မနှက်နဲ့ခံစားမနေပါနဲ့ပြီးခဲ့ပါပြီဟုတ်လားနောက်သူတစ်ပါးဘာတွေလုပ်တယ်ဘာတွေမလုပ်ဘူးဆိုတာကိုအလုပ်တစ်ခုလို့သဘောထားပြီးတော့စဉ်းစားမနေပါနဲ့ဟုတ်လားနောက်နံပါတ်3အတ္တနောဝမိမိဤသာလျှင်ကတာနိစ္စပြုအပ်သောမှုတို့ကို၎င်း အာကတာနိစ္စမပြုအပ်သောမှုတို့ကို၎င်းအာဝေခေယအလုတ်တခုကယုပြွေကြည့်ရှုဆင်ခြင်ကြကုန်ရ၏ကိုဘာတွေလှုပ်ထားတယ်ကိုဘာတွေမလှုပ်ရသေးဘူးတနည်းအားဖြင့်တန်ဖိုးရှိတဲ့လူဘဝနဲ့ထိုက်တန်တဲ့မြင့်မြတ်တဲ့အလုတ်တွေကိုငါဘလောက်လှုပ်ပြီးပြီလဲ
nga be a dain da thi lou bi bi le nga blao ma lou ya de bu le lo da go be sin sa ba de hou ya la nga bwa ma pyatana ri a khet khe ri a mya ji phie shin se ya chan de de lo na le tha bu lo de bya hin da ga ji da ma yi mya bwa ma ma phie shin ya de de pyatana ri a khet khe ri a mya ji shi de de bya o ya o me na ya o me te ya o me ပစ္စည်းရှိမရှိမယွေဘူးဂုံမရှိမရှိမယွေဘူးလူတိုင်းလူတိုင်းဒန်းတူရင်ဆိုင်ရမယ်အခက်အခဲပြဿနာကြီးတွေဥရဟာသိကြီးကျယ်တဲ့ပြဿနာဗျနားရဲဆိုတာလဲကြော်ဖြတ်ဖို့အင်မတန်ခဲရင်တဲ့အစဉ်ပြေတဲ့စိတ်တွေအင်မတန်ဖြစ်ဖို့ခက်ခဲတဲ့ပြဿနာကြီးဗျသေးတယ်ဆိုတာကတော့တကယ့်ကိုဘဝမှာအကြီးကျယ်ဆုံးပြဿနာပါပဲနောက်ဘဝတန်တရားကြီးနဲ့လဲဆက်ဆက်နေတာဆိုတော့ ဒီခြင်းတရားဟာသိကြီးကျယ်တဲ့ပြဿနာပေါ့အဲ့ဒီလိုဖြေရှင်းရခက်တဲ့မဖြေရှင်းလို့လဲမဖြစ်တဲ့ပြဿနာတွေအခက်အခဲတွေတွေ့လာရင်ဘယ်အတိုင်းတာအထိပြေလဲအောင်ဖြေရှင်းနိုင်တဲ့အစွမ်းအစတွေရှိပြီလဲအဲ့ဒါတိတဲ့ငါဘလို့လုတ်ပြီးပြီလဲလို့မစဉ်းစားသင့်ဘူးလားစဉ်းစားသင့်နေဒါကြောင့်ကို့မှာဘလို့အစွမ်းတွေရှိပြီးပြီလဲဘလို့အစွမ်းတွေကတော့မရှိသေးဘူးလဲလို့ ကိုအကြောင်းကိုယ်သာလည်းအရေးတကြီးသဘောထားပီးတော့စဉ်းစားရမယ်ဟုတ်ရလားဒိဗေပဏမျိုးပြောလိုက်လေသုံးမျိုးပြောလိုက်တယ်ဘဝမှာအင်မတန်အခြေခံကြပြီးတော့အင်မတန်ရေးကြီးတဲ့ဆုံးမတော်မူချက်လို့ဦးဇင်းတို့ကတော့အဲ့ဒါလိုယုံကြည်ပါတယ်တခါကြီးဒီမကြီးများလည်းယုံကြည်ကြလိမ့်မယ်နဲ့တွေ့ပါတယ်ဒီကနေ့ညအဲ့ဒီအချက်ကလေး၃ချက်ကိုတနာကြီးခွဲအတွင်းမှာဦးဇင်းတို့စွမ်းနိုင်သလောက်ချဲ့ထွင်ပြီးတ
ဒီကထာကိုမြတ်စွာဘုရားဘာကြောင့်ဟောတယ်လဲဆိုတဲ့အကြောင်းဝိတ္ထုပြောပြမယ်ဒီကထာကိုမြတ်စွာဘုရားဘာကြောင့်ဟောတယ်လဲဆိုတဲ့အကြောင်းနေတန်းပေါ့တာဝိတိမြို့မှာမအီတစ်ခုတားတစ်ခုလင်းယောက်ျားကဆုံးမသွားလို့မအီတစ်ခုတားတစ်ခုနေထိုင်တဲ့ဓမ္မကြီးတယောက်ရှိတယ်တူဦးရီတော်သားလေး သူမှာအဲ့ဒီတူရီတော်သားလေးအပြင်သူအင်မတန်ကြည်ညိုတဲ့မျက်နှိုးတဲ့ပါဝေယကလို့အမည်ရှိတဲ့ဒိဋ္ဌိတက္ကရုံတယောက်လည်းရှိတယ်။ကျင်ဆိုတော့အဲ့ဒီတက္ကရုံကိုသူကအင်မတန်ကြည်ညိုတာ။သားလို့လည်းချစ်တယ်။လူဆရာရှိတဲ့လူဆိုရင်အဲ့ဒီတက္ကရုံကိုအမြဲတမ်းတိုင်ပင်တယ်။ဒီလိုနဲ့နေလာရင်းနဲ့သုံးလောကထိုတာသဗ္ဗညုမြတ်စွာဘုရားပွင့်တော်မူလာတော့ တာဝတိမြို့တဲကလူတွေအချင်းချင်းပြောကြရင်းနဲ့ဖရာရဲ့ဂုံတွေဖရာရဲ့ကျေးဇူးတွေကသူ့ရဲ့နားတွေကိုရောက်လာတယ်။တာကီဝင်မင်းသားမြတ်စွာဘုရားဟာကိလေသာခတ်သိမ်ချုပ်ငိမ့်တော်မူတဲ့မကောင်းတဲ့စိတ်အညစ်အကြေးပူလောင်စေတတ်တဲ့စိတ်ဓာတ်တွေဘာမှမရှိတော့ဘူးတဲ့။ဂေါရမဗုဒ္ဓဆိုတဲ့မြတ်စွာဘုရားဟာတိဇေယတရားအလုံးစုံကိုအကုန်လုံးသိတော်မူတဲ့ ချမ်းသာကြောင့်တရားဆင်းရဲကြောင့်တရားအကုန်လုံးတည်တော်မူတဲ့တဲ့ဖရာရဲ့ဂုံတော်ကျေးဇူးတော်အနန္တရှိတဲ့အနက်ကဒါအကျဉ်းချုပ်လိုက်မယ်ဆိုရင်ဒီနှစ်မျိုးပဲဒါလေးလည်းပဲအပြေးလွှားလေးမှတ်လိုက်ပါဦးမြတ်စွာဘုရားရဲ့ဂုံကိုအကျဉ်းချုပ်မယ်ဆိုလို့ရှိရင်ကိလေသာနဲ့တိစေယာဂုံနာပိဋကဘာနဲ့ဘာဂုံနဲ့ကိလေသာရဲ့တိစေယာရဲ့ဂုံနာ အညစ်အကြေးတွေစိတ်အညစ်အကြေးတွေဘာမှမရှိတော့ဘူး။မတည်သေးတာဆိုလို့ဘာမှမရှိတော့ဘူး။အဲ့ဒါလို့ဘုရားရဲ့ဂုံတော်ကျေးဇူးတော်တွေကိုကြားရတော့ဒကမာကြီးကမြတ်စွာဘုရားကိုသွားပြီးတော့ဖူးကျင်တယ်။အဲ့ဒီတော့သူ့ရဲ့သားလို့ချစ်ရတဲ့ကြည်ညိုရတဲ့ပါဝေယကကိုသွားပြီးတော့တိုင်ပင်တယ်။အမေအဲ့ဒီဂေါရမဗုဒ္ဓဆိုတဲ့မြတ်စွာဘုရားကိုဖူးကျင်တယ်။အဲ့ဒီလိုလဲပြောလိုက်ရောပါဝေယ
go low one tet to mamma hood of wood to say Tema Sinara. Come here, look, don't be the pumio male. Eddie Gorama Buddha so de Bogoha. Ah, what the nia maja? Oh, lampinia that day. Do the yawla de Bogurigo, Majinu ya, mene night on Swiss on the adaptinia. Pia letaga diti digam, yes, or Piago, mana, ludo, edlu, a bochajara. Among other, yes, or Piazuraga, they beat up the bed as you were saying.
Kilida gaini lo imedan yinjan nede mienna. Edalu. Shu sin bagayo, dama bagayo, pyozea, mashi on pizona, soro, miyayin, machinu yayin, mani naimu. Edago manalu, lo edalu, yaswa piago, awitinia, maya, tate, lo pyojarate. Edalu, pyo bido, talaido, takamajiga, now so doyo. Now, ye and engage at a duty and be Najim Yam Yaswa Piago, Pum Yogin or Dwampido, Diamene, Dabianavi. Daddy Ajin Diamene, Dabianavi. Saluta Ajin Jado, Madame Nobu, Adam Yaswa Piazigo, do yet da a jingo, Lutti. Nada. Manevian Menema, Adim Yaswa Piago, now Batangam Yaswa, and Ingo Sonsa Java, Lo Dwampido, Pinji, look kind like. Ima Mandaji to beat up Yaswa Pia, Langarodi, Pombebo, Swanguani, season beat up the Kwajiga Nida. At a Payatwa Bene, Daga, Payazi, Dumbadwa Bene, Bawi Yakazi go winna. Winner Kajara Mimpe Dwama do. Yaswa Piago, Amiga Dwapin Kandu Pia. Hadwama Bene Gua. Amazaga Namatom Mimini Yabu Pia. E. Edilu, so ye may amaze a gago let Namatonga mejao. Nadu a jansi let om ye on. Men Piazi go dwabido, pendo, pinke gua, dabi me lu. Yaswa Pia Juala yame niaga, be nia, be lam, bazoo inglu, men nia di dago, mabioke need. Simpea manepian, sumpum be juaba pialo, dabe, pinpido pianaki. Erasu menu in Benani Mamadido. Erim Yaswa Piazu de Boko to a chetada, Sunday Gonego, Maruni of Sajarabo. Edalu a jambido, Eddie Kaliga, Yaswa Piago, Dwapene. Simbia Manepia, my divido ingo, Sumumbi Java, Dave Biogera. Now name Menelene, a cajado, no badangam Yaswa, Chayan Bido, Yaswa Piaga, Eno go, Sai Name Yaulari, Juanari. Yaswa Pia Yau Malagima, Degadunga, a jin yau laro. Payane, as you sa, Madure, a dweja, Ingane, Madugo, Dagaba, big beetle, Julia, Sida, Juitara, Degamaiga. A chain dano, Yaswa Pia Yau laro, do un o needy. Nia gumabioga bene, Benejang Yau lado. Erago Uzino Sarega, Simpia Tari. Payaso Rari. Nebji go below the wire, so that lang will let tea. Jamabigo blue doyares who had landed, did. Say one's artists who young Abe, you blue doyares who had landed, did. Now so, but what than the yaga, twemyo ya, good tea, we move down, so yard, neighbor, go blue doyares who had landed, did. Now with him, you rega, she did ain't the ing who doyare, land loud, or pay me the way, name my lady, delulation, jantare. Did all the garamado was in a dwell. ตั้วจินเลยสู้ยินบ้านไหนอดีตนี้กูยောက်เตลั้นนี่กูเมษวาพะยาเปียวมาถาบ่ล่ะเปียวถาดิกูใจเตลั้นกูกูชอกจาบ่บาเวหุยล่ะกูเมษวาพะยาก็เองกูยောက်ล่าတော့ตะกระดงก็อั้นอ้อนี่ดิเอ้อเมษวาพะยาหมู่ชื่อเตตังกาတော့ดิกูซုံพုံเปโบซုံกะซုံพုံเปบีบีสู้တော့เมษวาพะยาก็อนุโมทนาเตยามะฮ้อจา ตะกะมาจีสู่ดาไม่เปียวเน่เนาะเปียวไล่ดาปิติฤเน่จีซันอตุ่นอกจ่าไล่ดาเอมตันนูญเน่เนอมตันเต็มมวยเดเอมตันตับเบเดเอมตันดิเวศีเดเตยาสกาฤโกเปียวจาတော်มูเดเมษวาพะยาเมษวาพะยาก็ลีเน่เดอธิเวตะคูโกเปียวไล่ไดเปียวไล่ไดออกกะตารุอเจิงจิงขอลุเปียวปิ่ดอปิติฤเน่นิดตั่นเน่ดาตะกะมาจีก็เมษวาพะยาก็เลยชีก็เตยาฮ้อบ่อพะยา ไอ้หลูตะกมาจีก็ปิติฤเนี่ยนิดตั่นหนีไปมั้ยลูกเอ็งกันเนี่ยมาตะกาบ่ปิดพี่รอซ้าตอกนี่แหละบาวยกะก็ลงว่าไม่จีนแน่ผู้เป็ดซี้ทวาบีเด้ง่าเยลัดลาบ่ตวินยีคั้นฉอกทวาบีดีตะกมาจีก็ง่ากูเบลูมาจีญูร้อมาบ่ฮู้ดอกผู้มะนาหลูเด้เตียรี่วนโตเด้เตียรี่ไหนเสร็จพี่รอมะอ่องไหนมะอี้ไหนแม้เนี่ยตะกาบ่กูเผียงกันเน่พ้วน ပရိသတ်တွေတန်ဃာတို့တွေနဲ့ဝန်းရံနေတဲ့မြတ်စွာဘုရားရဲ့ရှေ့ကိုရောက်လာပြီးတော့လက်ညှိုးထိုးပြီးတော့ဘုရားကိုဆဲတယ်တဲ့အဲ့ဒီတက္ကဒုံကဘုရားကိုဆဲပြီးအားမရတော့ဒကမာကြီးကိုလည်းဆဲတဲ့အယုဒအနတ္တတွေပြောပြီးတော့အဲ့ဒါတခါတည်းထွက်ပြေးသွားတာ
Bahu ya kaga. Eri ma dekama jiga soto ga pshin ni de piti de jepyao ngepyao pyao dwa bhi ma shiro. Shalai da payita jari tangarori ya shi payashin kuro miya ya shi. Nga ma dilu yungyan ne buku gu kukwe thaya de. Dilu yungyan ne buku ne mishwe baungten shi de lu tu miya de di kumi. Miya na dhane na lipi lai chenore. Ngā tātā lōng chūi kē mūi kē rē jīzū gōngu mā mātāo ngā gu lūjā rē bāpā sāsā pjō tuā rē sū bīrō. Pāwī yākā yā jāng gu tūi yīn nē sōtō kā dhammā jāng pshīndi rē pītī rē sītī tālā mā sīrō gu. Mīyā svābhyā sīkā bhārī hō lū hō nī māng gu mā tīrō gu. Ētā lāu tī pshī tuā rā. Ērī mā mīyā svābhyā kā hō nī rē dhītana asīn gu yab bīrō. Yakunaga Uzen Pita Bhangtura Gondogu Ajamyan Li Shempyagire Kathali Erima Ho Rabya. No? Turabha Bhari Lode Bhari Malupu Sodhagu Masinzane. Turabha Gugu Mounu Pyore Zagari Gu Aungmi Manine. Gu Bhari Lode Lomani Bhu Sodhe Gu Achaung Gugu Dali Ajiriji Sinzazama Lodhali Pyo Pyaala. Na Bharita Vilomani Na Bharita Gada Gada. Adanova awekhiya gadani agadani sa Paritan duravadu i Vilomani mimi ebo malayo aung sozo gaga Pyojalare zaka yudugu Na awekhiya majimana siwe mayu mabyakaga Aungmi senyen yuimaniya Paritan duravadu i Gadagadam bhyua mabhyua ayayahu Kaumhu makaumhu rogo Na awekhiya aludhaku kayu bhyuye jishu senyen yuimaniya Adano wa mimi idha layam Gadani sa bhyua dho mudo go lagaung Angadani sa mabhyua dho mudo go lagaung Awekhiya aludhaku kayu bhyuye jishu senyen yagunya dhati Di adibhele tong jago di ganinya uzendo shimpyama no. Number di turubhaga kogu moulu pyore zakari. Pawen jenga ni ku achaungu pyore de takadhani ne badda biro bilu sinza jamale. Hula. Number ni ku pawen jenga shi ni de ludhari ne badda biro. Turuye kaya gamu waji gamu turuye kaum kaum loudi ne badda biro bilu dhabo tha jamale. Number two, ku chong ne padda biro bhalu dhabo tha jamale. Jima ji bula. Jiji re ku kao ne ma tu miya chong ne shi jen shi tu miya chong ma shi jen ku chong shi re. Peya ga ashi miya le. Tu miya chong ne ga ashi miya re. Ku ga lue yen tu miya be le. Ho la. E da jang di tong jago da ujendo sa biro bhyo jame. Paritan duravadu i vilomani mimi ebo malayo aung. Sozo gaga pyoja lade zaka yudugu na awekhiya majimana siwe mayu mabyakaga aungmi senyen yuimaniya. Bawa ma luye lupshi laayin bawen jen sora si. Bawen jen sora si la lusin ko bo ma lure lure si dalu ma lure lure le si maave. Lurein dhabo cha aung bazu ma masao yuen nai maavu. Yaswa Phaya lau abhyakene bhoku ko dao machayte bhoku re shi dira bhe mo la. Machayin machayti aaliyo swa duru machayte athengu nukwa miya bhiro pyo ma bhe bhe ara dalu miya. Kulebe tu miya gu machayin machayti aaliyo swa pyo ra bhe mo la. Ata du athengu tu lulu lala photo da gu koga bhaakhan zaadeya shi le. Sintaji no de gairi mahi miya. Tu machay lu machay phu pyo re kisa gu. Kutwa balok jipa lu eragu kuka khanza ni ra le. Ma khanza de mu bia. Tu biora tu zaga. Tu tena tu athen. Tu athen ha kuku bhamma tkera nga piang le tuan si ra ma ho. Sulu ra ga tu ye zaga da ni ha kuku po ma bha achute yang hu ma tkera sin zikara ma shi. Ho la. Eri zaga da jau no ku bhamma pshima tuan bu. Chimua lu lebe ku tkera kao ma tuan bu. Bengu ga makong ye makong be.
แกเยลูแล้วเป้กูตะเกยยุบมาได้ลูเตี่ยวผิดไม่ตั้วบ่กูเป็นกูก็ซู้หยังซู้มาเป้กูเป็นกูก็ก้าวหยังก้าวมาเป้หุล่ะถ้าจังสกาทานนี่เนี่ยปัตตะปี้รอไข่มาได้สิทธิ์แต่สิบ่ลุอัดดิปะวินจินก็เปียวได้ตုံลุ่นนี่เป้ซุโลสิหยังติยั่วฉอกติยั่วลุกูเยบวะหาล้วนเหมียวตั้วနိုင်ดิหุล่ะถ้าจังเมษวาพะยาก็ ဒီလိုရထာဧကကနောဝါဒေနာနာသမီးရတိအေဝေါနေနာပတန်သာဒုနာသမိဇန်ဒီပန္တိတာအမျောမြင်ကြီးတဲ့လူညံရှိတဲ့လူဆိုတာပဝင်းကျင်ကထွက်လာတဲ့ချီမောင်းကျင်ကဲ့ရဲ့ကျင်စကားသံတွေကိုမတုံလှုပ်တဲ့မှုတဲ့ဥပမာဘာနဲ့တူလဲဆိုရင်တခဲနဲ့ကြောက်သားနဲ့ပြီးတဲ့ကြောက်တောင်ကြီးဟာအယက်လေးမျက်နာကတိုက်ခတ်လာတဲ့လေတို့ကြောင့်မတုံလှုပ်တယ်လို့မျိုးပဲတဲ့ ညံရှိတဲ့လူဆိုတာအဲ့တော့ပတ်ဝန်းကျင်ကလေသူများရဲ့နှုတ်ဖျားကနေပြီးတော့အတန်တီးဟူသောလေတွေကတော့ကိုယ်စီကိုတိုက်ခတ်လာမှာပဲလေကိုကအဲ့ဒါတုံလှုပ်နေမယ်ဆိုလို့ရှိရင်ကိုယ့်ရဲ့ဘဝဟာဘာမှခိုင်မာမှုမရှိတော့ဘူးအဲ့တော့သူများပြောတိုင်းခံစားမနေနဲ့ခံစားနေရင်ကိုယ်မှာဒေါသဖြစ်တဲ့အချိန်ကုန်တဲ့ဘာအကျိုးမှမရှိဘူးမခံစားဖို့ရာကလည်းကိုကနှလုံးသွင်းမှန်ဖို့လိုသေးတယ်ဘယ်လိုန
ချက် तू ကောင်းတယ်ပြောလို့လည်းတကယ်ကောင်းတာမဟုတ် तू ဆိုးတယ်ပြောလို့လည်းကိုယ်တကယ်ဆိုးသွားတာမဟုတ်ဘူးကိုကတော့ငိုးငိုးအတိုင်းပဲ तू ထင်တာ तू အထင်ပဲလေ तू ပြောတာ तू အပြောပဲလေဟုတ်လားတချို့ဒါကိုသဘောမပေါက်တော့ကဲ့ရဲ့တန်ကိုမခံနိုင်လို့ရှက်လွန်းလို့ဘဝကိုအဆုံးစီရင်သွားတဲ့လူတွေတောင်ရှိတယ်ဟုတ်လားချီးမွမ်းတဲ့နေကိုမခံနိုင်လို့အောက်ခြေတွေလွတ်ပြီးတော့တဲဟုတ်တဲ့ငါပဲဆိုပြီးတော့မတူမတန်တယ်လို့ပတ်ဝန်းကျင်ကိုဆက်ဆံသည့်အထိမိုက်မဲတဲ့လူတွေရှိတယ်ချီးမွမ်းခြင်းကဲ့ရဲ့ခြင်းလေပြင်းချမ်းမှာမရှုမလားကြဆုံးသွားတာဟုတ်လားဒါကြောင့်ဘေးကဘာပြောပြောဒါလေးနဲ့ပတ်သက်ပြီးတော့အတူယူเสียအားကျเสียလေးဦးစင်းတို့ပြောပြခြင်းတယ်မြတ်စွာဘုရားလက်ထက်ကယဟန်တော်လေးတပါတော်ရဆောက်တည်ပြီးတော့တောအုပ်ရဲ့တနေရာမှာသင်္ကန်းကြောင်းလေးဆောက်ပြီးတော့ယောဟန်နဲ့မနီမဝေးတရင်သုံးပြီးတော့နေတာထူးခြားတာကဘာလဲဆိုတော့အဲ့ဒီယောဟန်ကအိမ်တအိမ်ကတကားတကမတွေနဲ့အဲ့ဒီယဟန်တော်လေးကအင်မတန်ရင်းနှီးတယ်အင်မတန်ခင်တယ်ခင်တော့တခါတခါဆိုအဲ့ဒီအိမ်ကိုသွားပြီးတော့လဲတယ်တရားစကားပြောတယ်အိမ်ကလူတွေကလည်းသူ့ကိုသားလို့ညီလို့အကိုလို့ချစ်တယ်ခင်တယ်ကြည်ညိုတယ်ပေါ့ဟုတ်လားအဲ့ဒီလိုနဲ့တခါတလေဆိုသူကညစ်နဲ့မှပြန်တယ်အဲ့ဒီအိမ်မှာပဲနေတာအဲ့ဒီလိုနဲ့ဆက်ဆံမှုကသိရင်နီလွန်းတော့အဲ့ဒီသင်္ကန်းချောင်းလေးနားမှာရှိတဲ့တစ်ပင်ကိုစောင့်တဲ့တစ်ပင်စောင့်နှက်ကစိုးရိမ်တယ်ဒီယဟန်လေးရဲ့ပုံမှာသူကမြစ်တာရှိတယ်ဗျဒီယဟန်လေးအဲ့ဒီအိမ်ကိုအင်မတန်ရင်းနှီးတာပဲရင်းနှီးလွန်းအားကြီးပြီးတော့ပျက်စီးသွားရင်တော့ဒုက္ခအဲ့ဒီလိုယဟန်တော်လေးအပေါ်မှာကောင်းစီခြင်းနဲ့စိတ်ရှိတဲ့အတွက်ကြောင့်ပျက်စီးမှဆိုးလို့ဆိုပြီးတော့အဲ့ဒီအိမ်ကိုမသွားအောင်ဆိုပြီးတော့ဘာလုပ်တလဲဆိုတော့အဲ့ဒီနှက်ကအဲ့ဒီယဟန်တော်လေးနဲ့ရင်းနှီးတဲ့အိမ်ကတက္ကမဟန်ဖန်ဆင်းပြီးတော့နှက်ကဖန်ဆင်းတာနော်တက္ကမဟန်ဖန်ဆင်းပြီးတော့အဲ့ဒီယဟန်တော်လေးစီကိုရောက်လာတယ်ရောက်လာတော့ကိုတော်လေးကအဲ့ဒါကိုနှက်လို့ဖဲသိမှလဲသူ့အိမ်ကတက္ကမပဲလို့ထင်လာအဲ့ဒီမှာတက္ကမကရှောက်တယ်တဲ့အရှင်ဘုရားလမ်းစုံလမ်းကွာလမ်းလေးကွာလူတွေဆုံတိုင်းဆုံတိုင်းယထာစိတ်တွေမှာဥယျင်တွေအပန်းဖြေတဲ့နေရာတွေမှာလူတွေစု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 ပြီးတော့အရှင်ဘုရားနဲ့တပည့်တော်ကိုဘာလို့လို့ညာလို့လို့ပြောနေကြတယ်တဲ့ပိဋကရေဘဇူကပြောတာတော့နတ်ကပြောတာဘဇူပုံစံဖန်ဆင်းပြီးတော့ပြောနေတာလေတက္ကမပုံစံဖန်ဆင်းပြောနေတာတော်ယုံတန်ယုံလူဆိုရင်အဲ့ဒီယဟန်တော်လေးနေရာမှာနေကြည့်ဘလောက်တုံ့လှုပ်သွားမလဲဒကမာကြီးကိုယ်တိုင်လာပြောနေတာနော်အဲ့ဒီလိုပြောတော့အဲ့ဒီယဟန်တော်လေးကပြန်ပြောတဲ့စကားကအင်မတန်အနှစ်ရှိသူညံဘလောက်ကြီးသလဲလောကရဲ့အပေါ်မှာသူဘလို့ရှုမြင်ထားသလဲဆိုတာကိုခံမှန်းလို့ရတယ်ဘာပြန်ပြောတော့ဆိုတော့ဒကမာကြီးတဲ့ကိုယ့်ရဲ့နားရဲကိုပတ်ဝန်းကျင်ကသကားသံတွေဆိုတာအမျိုးဆုံးနေအောင်ရောက်လာနိုင်တာပဲတဲ့အဲ့ဒါကိုတားလို့ရှိလို့မရပါဘူးတဲ့သူများပါဇက်ပေါက်တွေဘလို့လို့လိုက်ပိတ်မှာလဲဟင်ဒကမာကြီးတွေအဲ့ဒီသကားသံတွေနဲ့ပတ်သက်ပြီးတော့တားလို့ရှိလို့မရပါဘူး
ဘာကြောင့်လဲဆိုတော့တူဆက်ပြောတာလေးကသိစိတ်ဝင်စားစရာကောင်းတယ်တေနာထိုစကားကြောင့်မင်းကုမျက်နာမတမယာဒီမဟုတ်တဘမဖြစ်ထိုက်ပါဘူးဘာဝင်ကျင်ကစကားသံလေးကြောင့်မျက်နာမတမယာမဖြစ်ထိုက်ဘူးတဲ့နော်ဘာဆက်ပြောတော့တေနာဟီထိုစကားသံတို့ကြောင့်တေနာထိုစကားသံတို့ကြောင့်အဟံငါသည် အဲ့ဒီစကားသံတွေကြောင့်ငါဟာဘာမှယုံညံ့သွားတဲ့ပုဂ္ဂိုလ်တယောက်ဖြစ်မသွားဘူးစကားသံတွေကြောင့်သူဘာမှယုံညံ့တဲ့လူတယောက်ဖြစ်မသွားဘူးစောစောကဦးသင်ပြောခဲ့တဲ့အဓိပ္ပာယ်ပေါ့နော်စကားသံတွေကြောင့်တော့ကိုဟာယုံညံ့တဲ့လူဖြစ်မသွားဘူးပင်ကိုကကောင်းရင်ကောင်းမှာပဲပေါ့ဟုတ်လားအဲ့ဒီလိုယဟန်တော်လေးကပြောပြီးတော့တိုးထဲမှာမိဃဝါဒဆိုပြီးတော့လူတွေကိုအင်မတန်ကြောက်တဲ့သမင်ဟာ အစာရှာစားရင်းနဲ့ချက်ခနဲ့ကြတိုင်းခေါင်းထောင်ကြည့်ချက်ခနဲ့ကြတိုင်းခေါင်းထောင်ကြည့်အတန်နဲ့ပတ်သက်ပြီးတော့အဲ့ဒါလောက်တုံလှုပ်နေရင်ဘယ်မှာတည်ငြိမ်နဲ့စိတ်ရှိတဲ့လူလို့ပြောလို့ရမှာလဲတဲ့အတန်နဲ့ပတ်သက်ပြီးတော့အဲ့ဒါလောက်တုံလှုပ်နေရင်တည်ငြိမ်တယ်လို့ပြောလို့မရဘူးမတည်ငြိမ်ဘူးဆိုလို့ရှိရင်လေးနဲ့တဲ့အတိညာမဖြစ်နိုင်ဘူး ပဝင်းကျင်ကသကားသံတွေကိုအမြဲတမ်းခံစားနေမယ်ဆိုရင်အတိညာဉ်သူရဖို့အတွက်အနှောင့်အယှက်ဖြစ်တယ်ဗျာဟုတ်လားတခါကြီးဒီမိုင်များဒါကြောင့်ရင့်ကျက်တဲ့လူတယောက်ဖြစ်တယ်ဆိုတာကိုပြသဖို့အတွက်ပဝင်းကျင်ရဲ့ကဲ့ရဲ့ရှုံချတဲ့သကားသံတွေကိုကြံ့ကြံ့ခံနိုင်တဲ့အတွေးတွေရှိဖို့မလိုဘူးလားလိုတယ်ဒါကြောင့်တခါတမတို့ဦးဇင်းတို့တွေမှာလူကြားထဲမှာနေရတာချစ်သူရှိသလိုမုန်းသူလည်းရှိမယ်ချီးမ
ီးတော့ဘာမှမဖြစ်တဲ့အရာတွေကိုဘာမှမဖြစ်တယ်လို့ပဲသဘောထားရမယ်။ဘာမှအရေးမပါတဲ့အရာကိုအရေးသိပ်ပါတယ်လို့ထင်ပြီးတော့အဲ့ဒါကိုအချိန်ကုန်ခံပြီးတွေးမယ်ဆိုရင်ကိုယ့်ရဲ့ဘဝဟာယုံညံ့မှုတွေနဲ့နစ်မွန်းသွားနိုင်တယ်နော်ဟုတ်လား။အေးဒါကြောင့်နံပါတ်1မုန်းလို့ပြောတဲ့ဇာတ်ကားတွေကိုမြက်နိုးတဲ့ပစ္စည်းတစ်ခုကိုထုတ်ထုတ်ပြီးတော့ကြည့်တယ်လို့မျိုးတချို့ပြန်ပြန်ကြည့်နေတာဗျာ။ဘယ်တော့ငါ့ကိုဘယ်သူကဘယ်လိုပြောတာမမေ့နိုင်ဘူးလေဟုတ်လားတချို့ဆိုရင်အဲ့ဒီလူငါ့ကိုဒီလိုပြောတာငါတသက်လုံးမမေ့ဘူးမပြောဘူးလားအေးအဲ့ဒါကိုမြတ်စွာဘုရားကအချိန်ကုန်တဲ့လူပန်းတဲ့ဘာမှအကျိုးမရှိဘူးထုတ်ပြီးတော့မခံစားပါနဲ့တဲ့ဟုတ်ရလားအေးအဲ့ဒါပထမအဋ္ဌိပေရဲ့ရှင်းလင်းချက်ဒုတိယအဋ္ဌိပေဆက်ပြီးတော့သွားကြရအောင်ပရိသန်သူတော်တို့ဤကတာကတံပြုအပ်မပြုအပ်အယက်ယက်ဟုကောင်းမှုမကောင်းမှုတို့ကိုနာအဝဲခေရအလုတ်တခုဂယုပြု၍ကြည့်ရှုဆင်ញင်၍မနေရပဝင်းကျင်မှာလူတွေအများကြီးရှိတယ်ဇေယျအမျိုးမျိုးရှိတယ်ကိုကြိုက်တာကိုကိုကြိုက်တယ်လို့အသီးသီးလှုပ်ပြီးတော့နေကြတာမရှိဘူးလားကိုကြိုက်တယ်လို့ပြောမယ်ကိုကြိုက်တယ်လို့လှုပ်မယ်ကိုယ်စိတ်ထဲကောင်းတယ်လို့ထင်တာကိုအသီးသီးပုံစံအမျိုးမျိုးနဲ့လုပ်နေကြမှာပဲလေလူတွေကအဲ့ဒါကိုဘယ်လိုလုပ်တာကတော့ကောင်းတယ်ဘယ်လိုလုပ်တာကမကောင်းဘူးလို့ကိုကဆရာကြီးတတိုင်းနဲ့လိုက်ပြီးတော့ control လုပ်လို့ရမလားအဲ့ဒါကိုကိုကမကြည်မနဲ့နဲ့ဘယ်လူတော်တော်မဟုတ်လိုက်တာသူများလုပ်နေတာနဲ့ပတ်သက်ပြီးတော့ကိုကဘာဖြစ်နေရောခံစားနေတာဟုတ်လားဒါကြောင့်သူများဘာတွေလုပ်တယ်မလုပ်ဘူးဆိုတာကို့အတွက်ဘာမှအရေးမကြီးဘူးဗျတကယ်ကတော့သူလောက်တာသူကံလေဟုတ်လားသူကံဟာသူ့ကိုပဲအကျိုးပေးမှာလေရှင်းရှင်းလေးနော်ဒကာကြီးဒီမိုင်းများကိုလောက်တာကိုကံကိုကံဒီကိုကိုအကျိုးပေးမယ်ဘောင်းမဲကြောင့်သူ့အကျိုးပေးမဲ့သူကံတွေကိုကိုကအရေးတကြီးသွားပြီးတော့လောကုချောနေတာလေမစင်သားတဲ့မို့လားစင်သားတဲ့နေဗျသူများအကြောင်းတွေကိုတွေးရင်တော့များသောအားဖြင့်အကုသို့ဖြစ်တာပဲများတယ်ဒါတကားကြီးဒီမိုင်းမြနားလေနိုင်ပါလေအတွေ့အကြုံတွေလည်းပဲထက်ချီတလဲလဲများလာပါရော့မယ်စဉ်းစားကြည့်နော်အကုသိုလ်တွေများသောအဖြစ်ဖြစ်တယ်စိတ်ထဲမှာလောဘတွေဒေါသတွေဖြစ်ရတယ်ဆိုတာသူများအကြောင်းစဉ်းစားလို့ဖြစ်တာဗျဟုတ်လားမုန်းတဲ့လူအကြောင်းစဉ်းစားကြည့်အဲ့ဒီလူပြေးလဲနေရင်ကိုသိပ်ပြီးတော့မကျေနပ်ခြင်းအဲ့ဒီလူမပြေးလဲဘူးဆိုလို့ရှိရင်မဟုတ်တဲ့အပြုံးတွေနဲ့ကျဉ်းနှံ့ပြီးတော့နေတာချစ်တဲ့လူအကြောင်းစဉ်းစားမယ်ဆိုတော့ရော तू မပြေလဲဘူးဆိုတော့ကိုကစိုးရင်လို့ကိုပါမပြေလဲရောဟုတ်လား तू ပြေလဲဆိုတော့လည်းပဲလောဘတွေနဲ့ရစ်မှုပြီးတော့နေပြန်တာပဲဟုတ်လားများသောအားဖြင့်တော့ तू များအကြောင်းစဉ်းစားရင်ဒေါသတွေအင်မတန်ဖြစ်ရတယ်
မဟုတ်တာတွေလုပ်နေတာတွေကိုစဉ်းစားမိတော့ကြည်စမ်းလူယုံမာတွေမဟုတ်တာတွေလုပ်နေတာမစဉ်းစားဘူးလားအဲ့ဒီလူယုံမာတာမယုံမာတာမသေးကြပါဘယ်လိုအဲ့ဒီတင်းကမှာအဲ့ဒါလိုတွေးနေတော့ကိုကတော့ယုံမာသွားတာအမှန်ပဲဗျာလူယုံမာတွေလို့စဉ်းစားလိုက်တော့စိတ်ထဲမှာဘာတွေဖြစ်လာလို့ဒေါသတွေဖြစ်လာတယ်ဟုတ်လား ကောင်းတာတွေလုပ်နေတဲ့လူတွေကိုစဉ်းစားမိတဲ့နေရာမှာတောင်မှအလကားပါကွာထောင်မြင်လို့ရာစွန့်နေတာပါအလကားစိတ်ကောင်းနှလုံးကောင်းနဲ့လုပ်နေတာမဟုတ်ပါဘူးလို့စိတ်ထဲကဒေါသတွေဖြစ်တာကိုမရှိဘူးလားရှိတယ်သူများအကြောင်းတွေကလည်းကိုယ့်ရဲ့နားတဲ့စိတ်ထဲကိုပုံသဏ္ဍာန်အမျိုးမျိုးနဲ့ဝင်နေတာဗျတရင်သားတွေကလည်းဝင်နေ TV တွေကလည်းဝင်နေရေဒီယိုတွေကလည်းဝင်နေသူများအကြောင်းတွေခေါင်းနဲ့အမြဲတမ်းရောက်မနေဘူးလား ရောက်နေတယ်အဲ့ဒါတွေကိုစဉ်းစားရင်စဉ်းစားရင်းနဲ့ကိုယ်တကယ်လောက်ရမယ်အလုပ်ကိုယ့်အတွက်အင်မတန်အဖို့တန်တဲ့အချိန်တွေဟာအများကြီးဆုံးရှုံးသွားတာမသေးကြဘူးလားအချိန်ဆုံးရှုံးတာမှာရိုးရိုးဆုံးရှုံးတာမဟုတ်အာကုသူတွေဖြစ်ရင်းနဲ့ဆုံးရှုံးသွားတာဟင်တခါကြီးဒီမိုက်များအဲ့ဒါဟုတ်လားသူများအကြောင်းစဉ်းစားရင်အချိန်ကုန်တာမှာရိုးရိုးကုန်တာလားအာကုသူဖြစ်ရင်းနဲ့ကုန်တာလား အေးအိမ်ကြတော့အေးအေးဆေးဆေးခေါင်းအေးအေးနဲ့စဉ်းစားငါရဲ့ကုံခဲ့တဲ့အချိန်တွေဟာသူများအကြောင်းစဉ်းစားရင်းနဲ့ကုံခဲ့တဲ့အချိန်တွေဘလောက်များလဲလို့စဉ်းစားကြည့်ဟုတ်ရလားဒါကြောင့်မြတ်စွာဘုရားကမဟာကရုဏာနဲ့ဆုံးမလားသူများဘာတွေလုပ်တယ်မလုပ်ဘူးဆိုတာမင်းအလုပ်မဟုတ်ဘူးတဲ့ဒါကြောင့်အဲ့ဒါကိုခေါင်းနဲ့ထည့်ပြီးတော့အလုပ်ကြီးတစ်ခုလို့သဘောထားပြီးတော့စဉ်းစားမနေနဲ့တဲ့အပြ
ချမ်းသာခြင်းညတဲ့အကျိုးရှိခြင်းညတဲ့ဆိုရင်အဲ့ဒီတားမြစ်ချက်လေးတစ်ခုကိုသာလျှင်တိတိကျကျအနည်းဆုံးအနည်းဆက်ဆုံးဖြစ်အောင်လိုက်နာနိုင်မယ်ဆိုရင်တကယ်ကိုစိတ်ချမ်းသာကြမှာပဲမယုံရင်လက်တွေ့လှုပ်ကြည့်နော်သူများအကြောင်းတတ်နိုင်သမျှခေါင်းထဲကဖယ်ထားနိုင်မယ်ဆိုရင်စိတ်အင်မတန်ချမ်းသာဖို့နီးစပ်သွားပြီဟုတ်လားတကယ်ကြီးဒီမိုင်းများသူများအကျိုးတွေကိုဆောင်ရွက်ခြင်းနဲ့ပရဟိတစိတ်တွေစိတ်ကောင်းနှလုံးကောင်းတွေမထားရဘူးလို့ဆိုလိုတာမဟုတ်ဘူးနော်များသောအားဖြင့်သူများအကြောင်းတွေးရင်လည်းအဲ့ဒါလိုတွေးတာမဟုတ်ပါဘူးမကျေနပ်တာတွေပဲတွေးကြတာများပါတယ်နော်ဒီကကြီးတို့မိုက်များဒါကြောင့်သူများဘာတွေလုပ်တယ်မလုပ်ဘူးဆိုတာကိုယ့်အတွက်ဘာမှအကျိုးမရှိတဲ့အတွက်ကြောင့်ကိုယ်လည်းတကယ်သူတို့ကိစ္စကိုဘာမှဝင်ဆွတ်နိုင်တာမဟုတ်တဲ့အတွက်ကြောင့်အကုသိုလ်တွေများတဲ့အတွက်ကြောင့်အဲ့ဒါကိုမစင်စားပါနဲ့တဲ့ဒါဒုတိယတားမြစ်ချက်ဆုံးမချက်ဟုတ်ရလားပရိသန်သူတော်ဘာတို့ဤကတာကတံပြုအမပြုအယယဟုကောင်းမှုမကောင်းမှုတို့ကိုနာအဝေခေယအလုတ်တခုဂယုပြု၍ကြီးစုဆင်ញင်၍မနေရတောင်မြုစတော်ကြီးအနက်ပေးတာအင်မတန်ကောင်းတယ်အလုတ်တခုဂယုပြု၍ကြီးစုဆင်ញင်၍မနေရဟုတ်တယ်တခါတလေသူများအကြောင်းတွေကိုအလုတ်ကြီးတစ်ခုကိုလှုပ်နေရတယ်ထိုင်ပြီးတော့စဉ်းစားနေတာမရှိဘူးလားရှိတယ်ဆရာကြီးကတိလို့မို့ပြောတာနော်ဟုတ်လားအေးဒါကြောင့်ဦးဇင်းတို့ဒုတိယဆုံးမချက်ကိုလည်းဒီလောက်နဲ့တော်ရအောင်တတိယဆုံးမချက်ကိုနည်းနည်းလေးဦးစားပေးပြီးတော့ပြောခြင်းလို့တတိယဆုံးမချက်ကဘာလဲအတနောဝမိမိဤသာလျှင်ကတာနိစပြုအပ်သောအမှုတို့ကို၎င်းအဂတာနိစမပြုတ်အပ်သောအမှုတို့ကို၎င်းအာဝခိယအလုတ်တခုကယုပြု၍ကြည့်ရှုဆင်ញင်ကြဂုံရာဤကိုအကြောင်းကိုစဉ်းစားရမယ်ပြီးတဲ့ဘာလဲလေကိုအကြောင်းကိုစဉ်းစားရမယ်ငါဘာတွေလှုပ်ထားလဲငါဘာတွေမလှုပ်ရသေးဘူးလေငါဘယ်လိုအကြီးအသေးရှိအောင်လှုပ်တဲ့အလုပ်တွေကိုဘယ်အတိုင်းတားထိလှုပ်ပြီးပြီလေကိုအကြောင်းကိုမစဉ်းစားသင့်ဘူးလားစဉ်းစားတဲ့နေကိုအကြောင်းကိုပြဿနာကိုဟောက်ကိုဖြေရှင်းရမှာဗျာဘယ်သူကမှဝိုင်းပြီးတော့တစည်းကလေးဖြေရှင်းမပေးနိုင်ဘူးတကယ်စင်စစ်ဟုတ်လားဒါကြောင့်ကိုအကြောင်းကိုပယ်ပယ်နေနေစုံကြီးဆန်းကြီးကိုအကြောင်းကိုစဉ်းစားရမယ်အဲ့ဒီအကြောင်းကိုဦးဇင်းတို့ကဦးစားပေးပြီးတော့ပြောခြင်းကိုအကြောင်းကိုစဉ်းစားတဲ့နေရာမှာကိုအကြောင်းကိုစဉ်းစားတဲ့အပိုင်းရှိတယ်ကိုရဲ့အကြောင်းကိုကိုသိအောင်လုပ်တဲ့အပိုင်းရှိတယ်ဦးဇင်းတို့ဒီကနေ့ညာနှစ်ပိုင်းပြောသွားမယ်ကိုအကြောင်းကိုစဉ်းလဲစဉ်းစားရမယ်သိအောင်လဲလုပ်ရမယ်ဒီစကားလေးတွေကအင်ပတန်အနှစ်ရှိတယ်လို့ဦးဇင်းတို့ယုံကြည်ပါတယ်တေးသေးချာချာနားဆိုင်ထောင်ကြနော်ဒကမာကြီးများကိုရဲ့အကြောင်းကိုကိုစဉ်းစားရမယ်ပြီးတော့ကိုအကြောင်းကိုသ
ตีอ่อนเลยลุยยามเป็นเช่นเลยเช่นเนี่ยเพราะฉะนั้นสิ่งใดยามเป็นสุราลีกูเบียวจี้ยามยาสวาเปียอัตตาตัยดูมาเลยเปียกูจะโดยยานโดยกูสิ่งใดยามเป็นเช่นเสียเจสุบีโรหัวทาราชีเลยเอริเดก้าเด็กเช่สิ่งวันซาเดียตีก่อนเลยเด็กอายุที่กูมาอิมยานเลยเปิดเตลูเทนเลยเมื่อไงอีระดินดีวานยินดีรู้ดี กระทำบูดาดาเบดูพิเศษพิเศษวิธีวัดดันดีกงลงยุทธวัจจะกงดันดีอีดีอีดูปะเบจีดีนาตาดานาวันดันเสียงยันดีเบย์นันนิยมแบบเบียบิสวะคิดดับบาลีเสียงยันได้กงอีง่ายนี่ดียัดดีฮะเบย์บงเสนเชิงกงเกดาเลลุยังห้ามเสด็จปุกุฮะเส้นสายามีเส้นสารามะมีรันเส้นสายามี เป็นนะมีเรื่องเส้นสายไม่ได้แต่การยึดมาอิมยาก็มีเส้นสายได้พูดละเส้นสายได้ดีงานยังนี่ได้ยึดได้บลูคงเงียดอะไรแต่นี่อาเป็นงานยังอัตติบลูจีเงียดอะไรยังเส้นสายจีซังคุณแต่งานได้สิบีบารีเมเมย์ยาเยกูอัดด้วยเท่าเท่ากันกันพิมพ์แบบกิจการีบารีเลวท่าเลยบารีใครไงมามากูมาอดีตยันได้สิบีเลย อุรุวาระยองเบบียองนานาเนี่ยเชิงกงเวรามยาเลยที่สกากับบิสุกูเปียวเปียวรวยเกี่ยวอะไรเปียบ้าจังเลยสุดาตุเลตุดูโกเลตุดูเบลีพี่ตุลูเบนี่จ้าร้าเปียเด็กอายุที่มาอิมยาฮู้ละอัตตาดีดาจีลาละสิกชายาเรจินนายาเรอาชีจีเรอดีเนียนเรียอังบิสุมาเมลุยาดีรามยาเรลูบิจารุเอเมดันเนเรกูกูอาเมียดอมเมจินนาดอลูดีเบมยาเร ไปเรียนห้องนี้ได้ไม่พูดเนาะอัตตาเบียวนี่ได้อุจโนก้าฮู้ละลูดอรมยามยาฮะกูกูกูอาเมียเป็นเนี่ยไม่จีนเป็นเนี่ยนี่นี่ยาละถึงมาอีเมียเอ้าฮู้ละเดี๋ยวจะเส้นอะไรจีโน่บาบิลูอาเมียเป็นเนี่ยไม่จีนเป็นเนี่ยนี่ยาเลยสุดอาญาเสียสีอ่อนจีนเสียสีอ่อนลูกมาไม่ทำไปกูสิ่งก็อันมันดีเลยเปียกูมาอาญาเดียไม่ใช่บุษย์เองอาญาเดียสิ่งก็พิมามะฮู้ กูมาจีนเสียเด็กเขาไม่ใช่บุษย์เองจีนเด็กเสียเด็กเขาพิมามะฮู้เขาอย่าละถ้าจะมีสวาพิยาก้ากูอัตตาเป็นลูกจีเกล่าเลยกูยันนี่ดีเย็ดดีลาดีเป็นลูกกงเกล่าเลยสุดากูลิลินเนี่ยเส้นสายธรรมะยิ่งมาบ้าอาจจะไม่ยอมเด็กกิจการเนี่ยกงเกล่ามีอะไรเปล่าเอ๊ะเด็กมาอีเดียร์เอ้าฮู้ละมีอะไรอับเชนเนาะตุ้มมีอะไรจะเอาเด็กเส้นสายเนี่ยเชิงกงเกล่า เอ็ดอะไรกูเปลี่ยนเลยต้องเปลี่ยนยังเนี่ยเชนีกงเกล่าเนี่ยมีโอเซียมาเกาหลีละถ้าจะมีสวาพิยาก็กูจ้องกูเส้นสายไม่เป็นลูกเส้นสายมาเลยงาบารีลูกบีบีเลยงาบารีไม่ลูกยาดีบุเลยเอริลูกอะไรเปล่าผู้แทนเนี่ยลูกเลยเปล่าผู้แทนเนี่ยลูกเลยถ้าเลวไปยี่จีดีเรนอ่ะเดนโนวามิมีอีดาเลยกระดานนิสาพิวอัตโตมุดโกลกาว อากาศนิสาไม่อยู่อัตโตมุดโกลกาวอากาศนิสาไม่อยู่อัตโตมุดโกลกาวเอาไว้ขี้ยาลูดคู่กับยูบิวยูจิสุเซนยังกุยาอีกูบารีลูบีบีเลยบารีมาลูยาดีบุเลสุดากูเส้นสายามีเส้นสายลายลูสีกูจ้องกูเส้นสายเนี่ยนั่นมีอยู่ด้วยไหมเปียเดี๋ยวกูอุจังกูเส้นสายามีตียามีลูสโซโซกันนั่นมีอยู่เยอะเลยนะ กูจ้องกูเส้นสายไม่ตียาไม่รู้สโลกันนั่นมีอยู่เยอะเลยเนาะกูเส้นสายไม่ไปกูเบียวนี่ละตียาไม่ไปกูไม่เบียวดีบุเส้นสายเลยไปมาเลยเบ้เส้นสายเองเลยนั่นมีอยู่ด้วยไหมกูจ้องกูเส้นสายเองเป็นนั่นมีอยู่ด้วยไหมนั่นมีอยู่ด้วยไหมเอ็ดอะไรก็พาเลยสุดกูเย่มาเก่งกว่ากูเย่เก่งกว่าแต่เนี่ยเพียงกูเย่มาเก่งหน่ายกูเย่เก่งหน่ายที่นั่นมีอยู่ด้วยไหม แต่การมาดูอุจินุสุดาเก้าหน้าเย่มาเก้าหน้าเย่กูยอมมุ่ยท่าด้วยหมดละเก้าหน้าจีเวล่ะมาฮู้ถ้ามีเย่มาเก้าหน้าจีเวล่ะมาฮู้เก้าหน้าดีเลยสีเดมาเก้าหน้าดีเลยสีเดมาเก้าหน้าดีกูเลยมาเก้ามูลุติยามเก้าหน้าดีกูเลยเก้าเนื้อลุติยามมาเก้าหน้ากูมาเก้ามูลุงามเย่มาเก้าหน้าดีสีเดลุเส้นสามีโรบ้าอายุสีเลยสุดโอ ที่มาเก้าหน้าเรียงอ่ะกูมาเก้าจูกูพิเศษมาลูกเส้นสายบีโรเอริมาเก้าหน้าเรียงกันนี่ลุ่มยาอังจูซาบุถ้าอายุจีเรนน้อเด็กอายุไม่มีมาเก้าหน้ากูเส้นสายเรียสุดละเลิกเส้นสายละโอ้โหเอริมาเก้ามูกันนี่ยูทัวร์ผู้สุดเลยยี่เวจันเนี่ยเส้นสายมาฮู้ละ
ကောင်းနာကိုစဉ်းစားတယ်ဆိုတာလဲဘဝင်မြင့်ဖို့စဉ်းစားတာမဟုတ်ဘူးအဲ့ဒီကောင်းနာကိုစဉ်းစားလိုက်တော့အိုးငါတန်တံပဲကောင်းနာတွေလဲရှိပါလားဆိုတော့ပီတိတွေနဲ့အားဖြစ်လာတယ်အားဖြစ်ဖို့အတွက်စဉ်းစားရတာမကောင်းနာကိုကြတော့ယုံထွက်ဖို့စဉ်းစားရတာကောင်းနာကိုကြတော့ရှစ်ဆက်ထားတဲ့ကောင်းခြင်းစိတ်တွေပေါက်လာအောင်အားဖြစ်ဖို့စဉ်းစားရတာတူသလားမတူဘူး မြတ်စွာဘုရားကတော့ဥပမာနဲ့ပြောတယ်ဗျာအင်မတန်လှကျင်ပါကျင်တဲ့လူလင်ပြိုလုံးမပြိုကလေးရေမှုချိုးပြီးတော့ဘာလို့တော့ဆိုမှန်ကြည့်မယ်လေမှန်မကြည့်ဘူးလားကြည့်တယ်တော့ဒီလူတွေနေတိုင်းအသက်ကြီးတာကြီးတယ်မှန်ကတော့နေတိုင်းကြည့်ကြမယ်ထင်ပါလေဟင်ဒကမကြီးမြတ်မှန်ကြည့်တဲ့နေရာမှာရေရွေးချက်နှမျိုးရှိတယ်ဗျာအမလေးဦးစင်ရေမှန်ကြည့်တာမြန်ကြီးကြီးကျယ်ကျယ်ရေရွေးချက်နှမျိုးရေရွေးချက်တ
Manji de yueje number de Mianabo, mamma, ten de daddy, Mataya daddy, Mianu Magong, Gilu Magonari, Drillo, she ye. Eddie go, pay sharp ye poo. Hola. And ye jidim yam binila, mewoodim yam twenty la. Hola. Eddie Magonari, she ne, and Balu jipole. Pay sharp ye poo, do them jipoo, Nanshendua on Lopoo, Adapatama yueje. Now do the as yueje gavale. ဒီကမှာကြီးများပြောပါအောင်မြတ်ဒုတိယရည်ရွယ်ချက်ကတော့ပူပြီးတော့လှတဲ့လှအောင်ပြင်ဖို့ဟုတ်တယ်မို့လားကြီးကောင်းနေတာလေးကိုပူကြီးကောင်းတော့အောင်လုပ်မယ်လေမျက်လုံးဆိုရင်လည်းမျက်လုံးနဲ့ဆိုင်ရလှတဲ့လှအောင်ပေါ့နော်တချို့ဆိုရင်မျက်နာပေါ်မှာအယောင်ကိုစုံးလို့လှထားလိုက်တာကြီးကောင်းမလားဆိုပြီးတော့လှထားပဲကြီးကောင်းမကောင်းဆိုတာတော့ဟင်တချို့လည်းကြီးကောင်းရင်ကောင်းမှာပေါ့ထားပါတော့လေအဲ့တော့ဒုတိယရ
Dali mababula. But if you are Bobo Dana, the woman Tane, no, just be at any time your rabia. Manchi the lobe, they are deu the mango, tom beat or jizama. Magona would twillo she, Eddie Lulim, you loom of you, her pear sharp jet the loom, you and your jiggle pear sharp beer. Gona twill, I, oh, di gona li she de, gona li her chandare, so beat or gondre gong on Josayam. Magona would twill or pear share, so that Bellu sita mune, pear share, malesuro, Piagara, Ubamari, and you mu bit lone, yeah. Yimu chu bido tare, ludeo ye leving, we de gong bodo, qui de gong, a bainsa, a bodi, the cuckoo, leving, sway bide, solo see. Era yigu, sasso de si, junshare, sine. The carrego pepipu, juza mavemola. Edelum, you sick tire made, Magona, and the gelu, twigge me so ye. Tago a jungle, sinare a bindi, will be on it, no? Yes, one piagado, a mumu hobare, ujeno. Duida, we de got do dance, or I see here. Edima, Magone, a duidi, Magone, a jenny, Magona, a duyin, and Yeswa Piaga, Sinza Bari, the Pelusin Lale Suro. Di Magona, Jiha, Nga dwell at Jumishi, Udumia dwell at Jumishi. Hola? E. Sinyazi, the Bemanzi, the Ninjambu, Mepshipu, Dubi, the Dupe Light Ave, the Edlu, Dui Lalusin, Jodoan, and Magone, say Diha. Noa Jone, Noa Jona, ha. Dumia, Saikinigo, Masabu, Noago, Kajuda Zai. The car a duty bar in a big cup beat or tang down the loom, you babe, the Magone a duty, Magone say daddy, Eddie yet, and the Egani, Gawelayan. The what about it, no? E. Dajon, Magona, Dweezing, Lumio Poo, so that say goon, go a jungle, since I had it. Gona, do you know, Arpship Poo, Tizagali, the Mamine, no? Magona go, Lumio Poo, Gona Jaro, Arpship Poo. Eralina Bada Bido, the Garamara Uzino to Ni Uziali, a do Uziali, Zadoli to Coop your piame. Go Magona go, go me and Bido, go Magona, go di Bido. Eddie Magongugani, Jontra Doja, Tudorone, a jaw. The Kudobo Arunga Uzino ya Pia Longi. Jesusa, they be the immigrant Jewari, the Tita de Opchetti. In only Varija Bido Naudo. Luba one is in Jere Jingo, Jimbo, Malebu, Nale, Bido. Binshai Moody, but the Moody go, a gong son Bido, Dore, my jetty whip Bido, Nida. Nibomia, so I got my pretty gango, Josa Ato Bimelo, Uzino Pia Longi, Zan Bini, Maya Shah.
Tibian zato di resu yin majagin ma bai zan bin yin yare lu tu yare. Eti zato ma ma jau. Bajang ma ya da lesu da uzinu pia lao niga. Tu ye a miu miya da gu a chong piu piro ma na imitan chi de. Pide bajang zan ma ya da lu ma na chi lu de. Eta dore ma de yaro atu ni da bai de yaga ma jau. Eta de ni da ubu ni de ni ma tu ye chong nego chong wen nego. Lation legong yau lare. Edit lation legong a ubon song me so that you a gen and yau lara. A kite at the lation shin nebemelo era dudo gong a leon a leari. Edit lation ega. But a mabazoo yau lale solo. A shin a noodle damp shilla me coogly yau lare. Edit coogliga. Benejang yau laron solo. Edit uboni nana kema. Duga asasare, du kuma galine asasare. Edilu asasare don't gonganga, son da gonga. Edi kugu lambido tota. Kuma liga gansudo, dinye, son ye let deja ma padwana. Eda gompia bido didan ye sabilite. Edima uzendo shen uruda pila me kugliga diniagani gi bido. Imidan se shere bulone du kanzayare. ငါခုမလေးတည်သွားပြီမရှိတော့ဘူးအဲ့ဒါနဲ့သူအစာဆက်ရှာလို့မရဘူးအင်မတန်ဆင်းရဲတယ်အဲ့ဒီမှာသူစဉ်းစားတယ်တဲ့ဘာစဉ်းစားတော့ဆိုတော့ဒီလောက်ပူလောင်တဲ့ဆင်းရဲဘာကြောင့်ဖြစ်တယ်လို့စဉ်းစားနေတယ်ဦးစင်ကဒါလေးတွေကိုသဘောကျတာဗျစိတ်တည်ဆင်းရဲလာပြီဆိုရင်ရက်ပြီးတော့နည်းနည်းလောက်စဉ်းစားကြည့်စမ်းပါတရားခံရှာတာနော်ဒါဘာကြောင့်ဆင်းရဲတာလေဒါလေးစဉ်းစားတဲ့ အဲ့ဒီတော့အဲ့ဒီခိုလေးကညံရှိတဲ့ခိုလေးဆိုတော့အဖြေမှန်တွေ့တယ်။အော်ငါရဲ့ခိုမရဲ့အပေါ်မှာမပြတ်သားတဲ့တန်ရောစဉ်အနှောင်အဖွဲ့ကြောင့်ငါစိတ်ဆင်းရဲတာကိုစွန်ရဲကြောင့်စိတ်ဆင်းရဲတာလို့ဒီလိုအဖြေမှမတွေ့ဘူးနော်။ခိုမလေးသေးလို့စိတ်ဆင်းရဲတာလို့လည်းဒီလိုအဖြေမှမတွေ့ဘူးနော်။ဒီပြင်ခိုမတွေလည်းသေးနေတာပဲဗျ။အဲ့ဒါသေးတော့သူစိတ်ဆင်းရဲလား။မဆင်းရဲဘူး။ ဘသူခိုသေးလို့သူစိတ်ဆင်းရဲတာလဲငါခိုသေးလို့စိတ်ဆင်းရဲတာအဲ့ဒီငါခိုးဆိုတာကိုကစပြီးတော့ဆက်သွယ်မှုတန်ရောစဉ်ပေါ့ဗျာဟုတ်လားအဲ့ဒီတော့အဲ့ဒီတန်ရောစဉ်တဏတရားကြောင့်သူစိတ်ဆင်းရဲတာလို့အကြောင်းမှန်ကိုတွေ့တော့သူအကြောင်းသူစဉ်းစားတာနော်ဒီကမာကြီးမြတ်ဒီတဏတန်ရောစဉ်ကိုငါပေတတ်မယ်နှိပ်ကွမယ်ဆိုတဲ့စိတ်နဲ့အဲ့ဒါဦးဇင်းတို့ဖျားလောင်းရဲ့အကြောင်းကိုရောက်လာ
ဖြစ်တဲ့အခါမှာဒီလိုရည်ရွယ်ချက်လေးတွေရှိတော့ငါရှိခဲ့ဘူးတဲ့ဆိုတာလေးကိုသတိထားဖို့မလိုဘူးလားလိုတယ်အဲ့ဒါကခိုးရဲ့ရောက်လာခြင်းအကြောင်းနောက်ထပ်ရောက်လာတာကမွေတကောင်ရောက်လာတယ်အဲ့ဒီမွေကရှင်သာရိပုတ္တရာဖြစ်လာမယ်မွေသူကဘာလို့ရောက်လာတော့ဆိုတော့တော်ရဲမှာသူ့နေရာသူနေတာပါပဲ အဲ့ဒါအဲ့ဒီဂျွာနီနာကလူတွေကတကိုယ်လုံးဆွတ်ဆွနေတဲ့နွားလာဥတ္တဖာကြီးကိုပန်းနေပန်းဆေးအောင်စုံတွေချဲပြီးတော့ပူဇော်ကြတာတဲ့ဗျာဥစီဘုံမောင်းနေတီးပြီးတော့အဲ့ဒါနွားကြီးကလည်းပျော်လွန်းလို့ခုံပေါက်ပြီးတော့တခါလဲဂျူရီပါတွေတွေ့ခွာတွေပါတွေရက်တော့စောစောတုန်းကအိတ်နေတဲ့မွေရဲ့အမိကိုတက်နင်းမိတာအဲ့ဒီမှာစိတ်တူပြီးတော့ဒေါသကိုမထိန်နိုင်မနဲ့အဲ့ဒီနွားကြီးကိုပေါက်လိုက်တာအ
เอ้าโกตะเนียก็นี่มวยก็จี้ไปတော့อ๋อจี้ซันนัวจี้แลเตยละลูกฤาแลสิ่งไม่ก้องผิดอ่ะงาแลเป้งาลุ่ยแอตั่วสิ่งไม่ช้ําไม่ตาผิดอ่ะดีโลอโจเน่หมู่ดิสิทธิ์ซินเย่หมู่ดิบ้าจองผิดตาแลลูกตูก็แลอจองชาแลตูอจองตูด้วยนี่ล่ะเนาะไอ้นี่มาอภิเษกด้วยแลงาเยดอธะงาเยไม่ทิ้งไหนไม่ทิ้งไหนเนี่ยดอธะ ไอ้ดอธะจ้องงาตูตะบะ2อูตาซินเยตวาจ่าดาดีดอธะกูงาไหนกุ่มเมย์ဆိုပြီးတော့သူကเจ้าကိုရောက်လာတာဥပုံဆောင်ရင်းရဲ့ရည်ရွယ်ချက်လေးတွေကောင်းတယ်เนาะဒီနေရာမှာပြောတာကတော့ကိုအเจ้าကိုစဉ်းစားကိုမကောင်းမှုကနေကိုလွတ်အောင်ယုံနာဆိုတာလေးကိုပြောနေတာဟုတ်လားနောက်ရောက်လာတာကမြေခွေး
Shin Maha Moggallam Shilame Mi Gui. Benejang Yola Lesoro, Duga Dendi Sasha Tote. Send the Jitagong to it. At a Dukai Jide, Beluma, Kailumia, who send you got the Nida Jaro Ma Dong Bido Nida. Now Mount Kailumia, Chida Kailumia, Bai Kailumia. Erane Bongjare, who Kailedo, Kailu Yare. Erane Eddie Wisam, a Bogane Bido, Bai Tego, Wendora, Eddie Mi Guiga. Era Jesa and Duigo, Dau Asasha, Asasa, Lucy, and Glizari, Sabido, Eddie Mabe, Ebido, Nirabia. Era Nijiga, Jijita, Buddha, Kajeta, doing it about Jiga, show, Bido, Tipsibi, and Beituara. Beituara, Mong, May, Bido, do Edima, Jau Jau Lalan, attend to Twede, Beluma, Twamiao. Era ne Eddie Dema, do lunch, Jau Bido, Tien, yet to Niani. Imitan Twitching. At a gun gong no mujiga, bum yum yum yum, as you are chado, Eddie about jiga, bian bua bido, puentuare. At a about ji jay on doom a song name, a lord ago, a tin two twada. Two twada, a jigone body, so bia bido, a muddy body, chubido, twitan, jayen, a jijay, a sinjago, do kanzayan. Then the ayama Eddie sinjigo, do ji bido, jiza, sinjay lighter. Do you say yes, senior, go yes, senior, bad jump, shit the lady, do jump do senzala. Edit a bad duile, sodo, Massimachin, Lujin, Loba, Bagoda duile, Loba go to a duila. D Loba jung, I say yada, D Loba go, not Nico me, so be the dua jungle yawla. Now tap, Sadotam yaw yawla, woe in G. Shimha got the babshilla, me, woe in G. Penejang Duga Yola Lesoro. Do Dore Masa, they added the long yan itago. Duga Belusina Lesoro. Ludi Nide, you are a jetego, Dwabido, Sasha Yajin, Kongo Momo, Balimian, Twimelibu, Subido. Ludi Nide, you are a good Dwabido, Sasha. Edima Ludiga, Dodi, Gary, Dari, Nedugo, Lightjada, Wawen Yi Subido, Same Suda, Lighta. Ada Wawen Yi Biari. Ye in a bow like the Kedalunga, do ye gongo, man be the gong head the quay, the twistle and the sepsi, gangong or ludwari. At a dore out of two time be the senare. Quibi would be, the bishim ye be gayara, do it let twelve. Deceen ye bajang, do it the lay, look to senare. Senaro, Sarega don't know tarabia. A deep low body, be that ye barredo. A di loba suraga. She then she died de loba te pubido long gate loba pubia. Hola. Sawin ni yema mabizo ne luga kasi jena mu pichin pimbe po. Hola. E edalum yu go ne matamiari mambido. Say ye pula mugo, genyan pama, yujare luri. A di loba. Tamu biola no. Eri a di loba jang asinera, lo wawen yiga, dido, eri a di loba go, nikume subido, jango yaulara. Listen, ligon yaulare no. Eri nima ve tudu chaja uzinu piala nyiga, zambin yare. Bajang yadale, sura, do ye manago, niko nailu. Era do de yauten and niko dada mo hubia, a jang a topa, a simpi siga buddha, tabaga, lambido, kunida. Nandamu Langu Madarin don't know Buddha Pisiga Buddha Mieti Tega Dapa Lambido Chide Kajado Paya Langu Miene Chiza Miengong Kwa Lik Bangong Anyong Ju Pshinila Nyambinya Jijie Ba Lekene Managa Shiga Kani Lu Zambinye Maya Shabu Nga Dwa Bido Kunyi Me Su Bido Pisiga Buddha Asimyaka Kaungin Kajiga Ne Zanyan Si Bido Chwa Lala Uzino Piala Niga, then I only did my knee neither. John Ye Bema, Kent had a Jopia Yibo, my Eddie Simpisiga Buddha, Simyaga, the Rentone. Short did then Anan Jaro, Piala Jadiga, John Negani, Twala. Jizan, Nania, Gamma Baby, and a Bainzu, Bain, and Wimbido, tiny lighter. Bengugama, Managa, Kajiji Sudo. Byung and Edugo, Ute Mataya Malasuda, a drip she gong shime bono. Do imitan say to it, Pia Longi. At a busy Gabuda, Simiajisi, would do a beetle. Lepsit di beetle. Hey, do you yell, Lilo? Hey, Luyo, my denominator, and Doan Lubiota, babe. Eddie, my busy Gabuda, Simiaga. Do dog,
Then bong may jump the long manari genie that lay. The gays who yet they had lame, butter gavama. Lee zoo meow point me, Gordama, Buddha, Paya, allow me, then ye a pig up, zoop chili, met, then ye a mega, zoop chili, me. Lewe young up, zoo laya, young up, zoop chili, me, look, and now gutty go lap your nida. Ella go paya long yiga, majanda chit, janda chit, manari ga, now go pay shoot hara nima bobia. Hola, Payamchi on Belulu Yamale, Bama, Mame, who did dine ye, dine ye the dine town tadalu, town on ye janita. Mana jide lusura, imitan ketane, imitan town dene, Nida Tainajigu was a town on dene ye at loop shedde, hola, Mianya ye, Menim Musea, Bondra, Managa, Chisidi, hola, the guy in my mia, Janga Nidegado, Mana jide lugo, Mianoshi, and Bawenjaha. A sapient and we are going to go, Mianalo, you don't be on that day, Lu Edelu Ubama baby. Mana, Josia, gone and all. A dinya when body will have paid that day, no? A Edelu Bissiga Buddha, Ashimiaga, Penaja, Mana, Gini Dado, then Payala Melu, Piora, Payala Niga, Majada Chia, Jada Chia, Dida, Gipianida. Edelu, my Bissiga, Ashimiaga, Bissiga Buddha, Ashimiaga. Show the year gong and go, Pian Beetle. Chibawaro ma gane de miu mo ne go paya lao yate ye sanje jya go jya on da go ne paan sen lai de. Eta mo ji ro miya na bo go miu mo ne jya. Eri ro ma paya lao ni ga ji sa. Nga ma na li da ji ni da. Nga ba le tu ba le. Eri ma sen sa la. Ho la. Nga ma na da ji ni da. Nga ma ba swa ma le me shi. Eri lo tu sen sa le no. Eta ne di ne di ye a ti. Nga zhan bhen yin miya da di ma na jau me di ma na gu nga nikku me shubhiro chong tinga ne gu huen dhwara du ma du ti dhwara no pishik abuda shimya gara kao ngayin bhyan chua dhwabhi nga bha ma le ma mila ya bu era ne tinga jau ne yau do diya na lung chien tung lai da eri ni ma be zhan bhen yin shari pita ye Go a jong go, Senza Biro, go Magonagani, go Papia Dora, eh? Young Twa Dora Magomula. Edima Paya Longa, jumping up, you met Twedo, Kunarunga, Drawa Ligong, who did it, a Jew Jong made it. Be that to go, isn't it, Bio Biba, you know? Dajang Dudogoni, Suda, go a jong go, Senza Biro, go Magona, go. Manchi Biro, a la Biene, Lulim, you, Lumi Bulu. But then, dear daddy, Mataya daddy go, a miame, pesha, pite, a leash, she did. Daddy go, the bob beetle. Go, Magona go, go, pesha, go, Josiah me. Hoyala. Now the chair. Go, gona go, go, senza beetle, upshipole, loothe. Hoyala. Go, gona go, go, senza beetle, babshia me. Upshia me. Go, dana de butada, mishibula. Yan dui bi so yin ba phit le wan da le sa ga nautati bhavana ko phit da dana ne bhavana ne beha ga myet le dana ne bhavana ne beha ga myet le bhavana ga myet de lout dong ga dana lout de pyan sin sa do bhavana ko phit de sa ga nautati bhavana ko phit de a yin ne a myet ga a do ga bo ji ni de a dei be ho la Go ye dila go, go bian senza yin babshile, dila no the deep shitty, bavana go pshitty. Go gona go, go diyaraha, imitan chiche, and yaku yare lubiojena. Hola, Dayan go dana go, go senza yame, go ye sunlo nine swan arbor, no? Go dila go, go bian senza yame, go ye song zi nine swan arbor, no? Hola, yes, what have you got on your java, Rebia? Neddy shire, dudu gonglu neddy pshitwara. Duru ma da liyan nabji yao jang gong mu re shi da mabu ngama lebe gong mu re shi re lu Nadde go tatde aya ta bira go gong na go go sinza yin le bhava na pshiti Eta bha bhava na le Devata nautati bhava na pshiti Ho ya la Pawin miyambu bhyo ne da la aapshipu bhyo ne da la Go gong na wo go to kem mien lo shi yin sinza mien a to kem shi debya. Ho la? Da jang go lo ta de gong mu li di ne bada bido sinza jaya me no? Ho la? Da na ne bada bido le sinza di la ne bada bido le sinza.
ဟုတ်ရလားအခုဆိုကြပါစို့ဓမ္မဒါနအလှူရှင်များဒါဥစဉ်ကရှိကမြင်းနေတော့ပြောခြင်းစိတ်ပေါက်သွားတယ်ကိုလှုပ်လိုက်တဲ့ဒီလှုပ်ရကြောင့်တရားနာနေတဲ့ပုဂ္ဂိုလ်ဒီခွေကနေတဆင့်နာကြမဲ့ပုဂ္ဂိုလ်အများကြီးအတိညာတိုးတယ်လို့ကိုလှုပ်ရကိုကိုစဉ်းစားလိုက်ရင်စိတ်ထဲမှာအာမဖြစ်ဘူးလားအာဖြစ်တယ်အတိညာကိုဝေတာဗျတန်ဖိုးအရှိဆုံးကိုပေးတာဗျ ပစ္စည်းတွေအများကြီးပုံပေးတာတဲ့အတိညာကိုပေးတာကမြတ်တယ်ဗျဟုတ်ရလားဘာကြောင့်လဲဆိုတော့အတိညာဆိုတာတန်ဖိုးဖြတ်လို့မရဘူးပစ္စည်းဆိုတာတန်ဖိုးဖြတ်လို့ရတယ်ပစ္စည်းဆိုတာကုံသွားတဲ့သဘောရှိတယ်အတိညာဆိုတာကုံသွားတဲ့သဘောမရှိဘူးလူသာသေးသွားတဲ့နောက်ဘဝထိဆက်တယ်အတိညာကအဲ့ဒီအတိညာဆက်သွားတာကိုပဲပညာပါရမီတွေထူးတယ်လို့ပြောတာပစ္စည်းဆိုတာအလွန်ဆုံးခံဒီတဘဝပဲနော် ဒါကြောင့်ပစ္စည်းတဲ့အတိညာကအစသအရာရာအကြီးအသွေးတာတဲ့အတွက်ကြောင့်ပစ္စည်းကိုပေးတာတဲ့တရားအတိညာကိုပေးတာဟာမနှိုင်းစာနိုင်လောက်အောင်အကျိုးကြီးတယ်အဲ့ဒါလို့ကိုလို့ရက်ကိုကိုပြန်စဉ်းစားဖို့မလိုဘူးလားအဲ့ဒီလိုစဉ်းစားရင်ဘာဖြစ်မလဲအာဖြစ်တယ်အာဖြစ်တယ်ဒီနေရာမှာတော့ဥစဉ်တို့ကကိုတီလကိုကိုစဉ်းစားပြီးတော့ကိုတီလကိုမြင်ပြီးတော့အာဖြစ်သွားရဲ့ အားဖြစ်သွားတဲ့ယဟန္တာမထေမြတ်ကြီးတပါးအကြောင်းကိုအချင်းချုပ်ပြောပြမယ်။ကိုအကြောင်းကိုစဉ်းစားလို့အကျိုးရှိပုံတွေပြောနေတာနော်။သောတော်တုန်းကသူများအကြောင်းတွေစဉ်းစားလို့အကျိုးရုပ်ပုံတွေပြောခဲ့ပြီနော်။ဟုတ်လား။အခုကိုအကြောင်းကိုစဉ်းစားလို့အကျိုးရှိပုံကလေး။ယေစွာဖရာလက်ထက်ကယဟန္တာတပါး။၃၀တော့သင်္ကန်တစ်လုံးသောသပိတ်ဆောင်ပြီးတော့တရားနှလုံးကျင့်သုံးမယ်ဆိုပြီးတော့နေရရှာတာ။ 62ရွာနဲ့မနီးမဝေးမှာဂူကြီးတစ်လုံးတွေ့တယ်အဲ့ဒါနဲ့အဲ့ဒီဂူကြီးတဲကိုဝင်ကြည့်တော့ဟာဟန်ရလိုက်တာလေလုံးမိုးလုံးဇင်းညာလျှောက်ဖို့လက်သိကောင်းတာပဲဆိုပြီးတော့ယဟန်တော်ကအဲ့ဒီဂူထဲမှာနေမယ်ဆိုပြီးတော့နေရာယူတယ်အဲ့ဒါနေလိုက်တော့ဝမ်းမြောက်ဝမ်းသာပဲတရပီတရပီတိတွေဖြစ်လို့ဒါပေမဲ့ဝမ်းမသာနိုင်တဲ့တယောက်ရှိတယ် အဲ့ဒါကဘာလဲဆိုတော့အဲ့ဒီကူကိုစောင့်တဲ့ကူစောင့်နတ်သမီးကဝမ်းမသာဘူးအစကတော့သူကဒီယဟန်တော်ကတရက်နှစ်ရက်နေမှနဲ့ဒူပါရဲ့ဆိုပြီးတော့သားလေးသမီးလေးလက်ဆိုတော့တော်တဲ့တဲ့ပင်မှာနေတာယဟန်တော်ပြန်မဲ့အချိန်ကိုစောင့်နေတာယဟန်တော်ကတီလာရှိတော့သူကအဲ့ဒီကူထဲမှာမနေနိုင်ဘူးတီလာရှိတဲ့ယဟန်ရဲ့အပေါ်မှာအဲ့ဒီနတ်ကမနေနိုင်ဘူးမနေနိုင်တော့သူထွက်ခွာပေးရတယ် ထွက်စီခြင်းလာပြီပြန်စီခြင်းလာပြီတရက်နှစ်ရက်နေမှနဲ့ဒူပါရဲ့လို့အောင်းမိနေတာအဲ့ဒါယဟန်တော်ကဒီဝါတွင်တရင်လုံးဒီမှာတရင်သုံးမယ်လို့လဲတန်တိဋ္ဌာန်ချလိုက်ရောအဲ့ဒီနတ်ကလုံးဝမကျေနပ်တော့ဘူးအဲ့ဒီနတ်သမီးကအဲ့ဒါနဲ့ဘာလုပ်လဲဆိုတော့ဒီယဟန်ကိုသူနှင်ထုတ်ခြင်းတယ်ဒါပေမဲ့ယဟန်ကိုနှင်ထုတ်เสียရလက်ဆုပ်လက်ကင်ပြုတ်เสียရအပြစ်အနာအစာကတစ်ခုမှမရှိဘူးဖ
ဒီလာပြည့်စည်အောင်ဆိုပြီးတော့အဲ့ဒီယဟန်ကိုကိုယ်တည်းကနေအဲ့ဒီနတ်သမီးဟာနှင်ထုတ်ပါဒါပေမဲ့အဲ့ဒီယဟန်ကဒီလာကအသက်လောက်ဆင်ကျင်းနေတယ်သူနှင်ထုတ်လို့မရဘူးဖြစ်နေတယ်အဲ့ဒါနဲ့ယဟန်ကိုဒီလာပြည့်စည်အောင်ဆိုပြီးတော့အကောက်ကျန်တယ်အဲ့ဒီနတ်သမီးကဘယ်နဲ့လုတ်တလဲဆိုတော့အဲ့ဒီယဟန်ဆုံးခံတဲ့အိမ်ကကလေးတယောက်ကိုဝင်ပူးတယ်အဲ့ဒီနတ်သမီးက ဝင်ဘူးတော့ဦးဝါဝါအဲ့ဒါလိုပူပြီးတော့ရှောက်ပြောနေတော့တခါကြီးတခါကြီးမြတ်ကဟာဘာဖြစ်လဲမသိဘူးအဲ့ဒီမှာပူနေတဲ့အဲ့ဒီနတ်ကပြောတယ်တင်းတို့ဆုံးလောင်းနေတဲ့ဂူထဲမှာတရင်သုံးတဲ့ယဟန်တော်ကြီးကရှိန်ကိုလေးနင်းနေလောက်တောင်းပြီးတော့ကျွေးလိုက်ရင်ငါထွက်သွားမယ်အဲ့ဒါဆိုယောဂါပြောက်ဟာကျုပ်တို့ကိုယ်ွယ်တဲ့ဘုန်းကြီးကရှေးကူတဲ့ဘုန်းကြီးမဟုတ်ဘူးဒါကြောင့်မို့လို
ဖုန်ကြီးဆိုတာဆေးမကူကောင်းဘူးလေဖုန်ကြီးကိုဆေးဆေးရဖြစ်အောင်လုပ်ပြီးတော့တိလပြည့်စည်အောင်အကောက်ကျန်နေတာအဲ့ဒီနတ်သမီးကအဲ့ဒီလိုပြောတဲ့အခါကျတော့အဲ့ဒီဘူးနေတဲ့နတ်သမီးကဘာဆက်ပြောတော့ဆိုတော့အဲ့ဒါလို့ဆိုရင်မြတ်ဖန်ကအဲ့ဒီရဟန်းတော်ဆုံးခံကြွလာတဲ့အခါခြေစည်းကြီးပြင်မှာခြေစည်းပြီးတော့အဲ့ဒီခြေစည်းကြီးကိုခွန့်နဲ့ခံပြီးတော့တင့်ရဲ့သားရဲ့ခေါင်းကို
biro. Nau ni jahan lo cua la ro. Eri lu biro naga kuah dua yo po, hula. Nau ni jahan lo cua la ro. Eri jahan lo ye cira osungu jisibiro, aga ciri ji kantale.
ခန္ဓာပြီးတော့သူ့သားရဲ့ခေါင်းကိုလောင်းပေးတယ်ယဟန်တော်ကတော့ဘာလို့လို့လုံမှန်းတော့မသိပါဘူးခြေသေးအယူတော့ယူသွားဖို့သူဘာမှမသိပဲကိုဟုတ်လားအဲ့ဒါနဲ့ဆုံးခံဆုံးဖုံးပေးပြီးတော့သူ့ကိုယ်ရဲကိုပြန်ကြွလာတော့ကိုဘဝမှာအဲ့ဒီနတ်သမီးကခတ်တီတီရက်ပြီးတော့လက်ညှိုးငေါတောက်ထိုးတယ်တဲ့ယဟန်တော်ကိုနှုတ်ကလည်းမြွက်ပြီးတော့ပြောတယ်တဲ့ဘယ်လိုပြောလဲဆိုတော့ เสียเสียจีกูเรกูมลาเก้บาเน่ลูกไอ้ดิโลပြောเลยดิไอ้ดิรออะดิยะฮันดอก็สิ้นซาเลยงาเลยบะซุมาซีมะกุยาบาบูตินบาดิပြောနေတာတို့ตินบาซีมะกุยาမလဲเนาะตินရဲ့ခြေซีရေပေးပြီးတော့ตินซีกุခဲ့တာမဟုတ်လားယောဂပြအောင်ตินလုတ်ခဲ့တာမဟုတ်လားအဲ့ဒီတော့ยะฮันดอก็สิ้นซาเลยบาเลดีน่ะงาเลซีมะกุเบเนงาကိုซีกุအောင်ตูก็พั้นซาပြီးတော့ ชีซีเยเป้ซีပြီးတော့ငါ့ကိုဆေးဆရာဖြစ်အောင်လုပ်တာကိုသဘောပေါက်သွားတယ်အဲ့ဒါနဲ့သူကစဉ်းစားရတယ်ဆက်ပြီးတော့သူအကြောင်းသူစဉ်းစားရတယ်အော်ငါဟာနတ်တပါးကတောင်မှအပြစ်ရှာလို့မရအောင်စင်ကြယ်တဲ့ငါပါလားငါ့ကိုအပြစ်ရှိအောင်ကြံဖန်ပြီးတော့သူလုပ်ရတယ်အဲ့ဒါနဲ့သူဆက်ပြီးတော့ဇက်တိုက်ကြီးဆက်ပြီးတော့စဉ်းစားတယ်ငါတိမ်ဝင်ပြီးတော့ရဟန်းဖြစ်တဲ့အချိန်ကစပြီးတော့ ငါပဲသိခါဖို့မှာစေတနာနဲ့တကွလွန်ကျူးခဲ့တာမရှိဘူးငါသီလသိစင်ကြတာပဲပီတိတွေဖြစ်လာပြီနော်ပေးတဲ့ရဲ့သူ့ရဲ့ကောင်းတဲ့အချက်ကိုသူစဉ်းစားမိသွားပြီနော်အဲ့ဒါဆက်ပြီးတော့စဉ်းစားရင်းနဲ့ပီတိတွေကသိပြီးတော့ဖြစ်လာတော့အေးချမ်းမှုဆိုတဲ့ပတ္တတိကိုကူးသွားတယ်ကိုယ့်ရဲ့သီလပြည့်စုံတာကိုစဉ်းစားမိတော့ပီတိဖြစ်တယ်ပီတိကနေပတ္တတိဖြစ်တယ် ဝင်စက်မပြတ်စီနဲ့နော်လေးနှစ်တာလေးဆက်ပြောတော့မှာဟုတ်လားပတ္တတိဖြစ်လာတော့ငြိမ်းအေးလာတော့ဘာဖြစ်တုံဆိုတော့ဒုက္ခချမ်းသာလာတယ်ပီတိဖြစ်တော့ပတ္တတိဖြစ်တယ်ပတ္တတိဖြစ်တော့ဒုက္ခဖြစ်တယ်ချမ်းသာလာတော့တည်ငြိမ်းလာတယ်ဒုက္ခဖြစ်ရင်တမာတိဖြစ်တယ်တမာတိဆိုတာချမ်းသာမှာဖြစ်တာဗျစိတ်ချမ်းသာလာမှာတည်ငြိမ်းတာစိတ်ဆင်းရဲရင်ဘယ်တည်ငြိမ်ပါလဲရောက်ရက်ခတ်နေပြီ
ဒီတိုင်းမှန်သည့်အတိုင်းမြင်လာတယ်စိတ်ကငြိမ်မှမှန်တာကိုမှန်တဲ့အတိုင်းမြင်တာဟုတ်လားအဲ့ဒီယထာဘုဒ္ဓဟုတ်သည့်အတိုင်းမှန်သည့်အတိုင်းမြင်တော့ဩဘဝဆိုတာတကယ်စင်စစ်ဆင်းရဲတွေတိဆောက်ထားတာကိုလို့အမှန်တိုင်းမြင်တဲ့အတွက်ကြောင့်ညီငွေလာတယ်တဲ့ဆိုလိုတာကညံတစ်ဆင့်တက်သွားတယ်အမှန်မြင်ပြီးတော့ညီငွေသွားတာအမှန်မြင်တော့ညီငွေစရာကြီးလို့တိလို့ ညီငွေစရာမို့လို့ညီငွေသွားတာတရားကသူ့ကိုညီငွေအောင်လှုပ်လိုက်တာမဟုတ်ဘူးဟုတ်လားကိုယ့်ရဲ့အတိညာဏ်ကညီငွေစရာကြီးလို့တိလို့ညီငွေသွားတာဟုတ်ရဲ့လားအဲ့ဒီညီငွေရာကနေပြီးတော့ဘာဖြစ်တော့နိဗ္ဗာန်ဉာဏ်ကနေတမတ်မှုကင်းတဲ့မဉ္ဇဏ်တဲ့ဖြစ်သွားတာမဉ္ဇဏ်ကနေတဖန်ငြင်းအေးတဲ့ဖူဉဏ်ဖူဉဏ်ကနေကိုယ့်ရဲ့ကိလေသာပယ်ဖို့နေကိုပြန်ပြီးတော့စဉ်းစားဆင်ခြင်နဲ
ဟုတ်လားကိုကောင်းတာကိုကိုမြင်ပြီးတော့အားတွေအစင်စင်တက်ပြီးတော့အည်အသွေးတွေအစင်စင်မြင့်မသွားဘူးလားမြင့်သွားတယ်ဒါကြောင့်ဒါနာပြုပြီးရင်စဉ်းစားတီလာဆောက်တည်ပြီးရင်စဉ်းစားဟာကောင်းတာလေးတွေလုပ်ရနေတယ်အရှာတော်တယ်အဲ့ဒီလိုစဉ်းစားတော့တေချာပေါက်စိတ်ချမ်းတာလေးပဲအဲ့ဒီစိတ်ချမ်းတာမှုတွေထက်ချီးတလဲလဲဖြစ်ပြီးဆိုလို့ရှိရင် ဒီငြိမ်မှုတွေဖြစ်ပြီးတော့ဉာဏ်တွေဟာတဖြည်းဖြည်းနဲ့ရှင်းလာလိမ့်မယ်။ဒါမြတ်စွာဘုရားအင်္ဂုတ္ထပါဠိတော်မှာအာကင်ခေယသုတ္တံဆိုပြီးတော့ဟောထားတာရှိတယ်။တိလပြည့်စုံရင်အစဉ်စဉ်ဉာဏ်တွေအလိုလိုတက်သွားတဲ့အကြောင်းဘာတွေဖြစ်ပါစေလို့ကိုကဆန္ဒပြုရတာမဟုတ်ဘူး။တရားသဘောကိုကအလိုလိုဖြစ်သွားတာ။သဘောပေါက်လား။ဒါကြောင့်ကိုတိလကိုစဉ်းစားပြီးတော့ကိုကောင်းတာလေးကိုကြည့်ပြီးတော
ဟုတ်လားအဲ့ဒီမှာအဲ့ဒီယဟန်တော်ဟာအဲ့ဒီကိုယ်ထဲမှာပဲဝါတွင်းကာလတည်ထောင်သွားတယ်အဲ့ဒီတော့ဒါကိုယ်အကြောင်းကိုစဉ်းစားရင်းနဲ့မကောင်းတာမြင်လည်းပဲအကျိုးရှိတယ်ကောင်းတာမြင်လည်းပဲအကျိုးရှိတယ်မကောင်းတာမြင်တော့လွတ်အောင်ကြိုးစားတယ်ကောင်းတာမြင်တော့အားရှိတယ်ခုဦးဇင်းတို့တရားရဲ့နောက်ဆုံးအပိုင်းကိုယ်အကြောင်းကိုစဉ်းစားတာတဲ့အစစ်မြင့်နဲ့ကိုယ်အကြောင်းကိုတိအောင်လုပ်
သောတော်တုံးကသူများကကိုယ်ကိုမုန်းလို့ပြောတဲ့စကားတွေနှလုံးမသွင်းနဲ့သူများဘာတွေလှုပ်တယ်မလှုပ်ဘူးဆိုတာကိုအလုပ်တစ်ခုလို့သဘောမထားနဲ့လို့သူအကြောင်းနဲ့ပတ်သက်ပြီးတော့ခေါင်းထဲမှာနေရမပေးဘူးပထမပိုင်းမပြောခဲ့ဘူးလားပြောခဲ့တယ်ကိုယ်ဘာတွေလှုပ်တယ်ကိုယ်ဘာတွေမလှုပ်ရသေးဘူးဆိုတာကိုစဉ်းစားရမယ်လို့ခုနကတည်းကဓာတ်ပိုင်းပြောခဲ့တယ်နော်အေးအခုကိုယ့်ရဲ့အကြောင်းကိုကိုယ်
ကိုအကြောင်းကိုတကယ်သိသွားတာဗျခုတကားဓမ္မတို့ဥစဉ်တို့ပုထုဇဉ်တွေဆိုတာကိုအကြောင်းကိုတကယ်မသိကြသေးဘူးဟုတ်လားကိုအကြောင်းကိုကိုမသိသေးတဲ့အစိတ်အပိုင်းကိုမသိသေးတဲ့နယ်ပယ်တွေအများကြီးရှိသေးတယ်ဟုတ်ရလားအဲ့ဒါဟုတ်လားစိတ်ပိုင်းဆိုင်ရာပူပြီးတော့များတယ်မသိတာစိတ်ပိုင်းဆိုင်ရာမဆိုထားနေဗျယုတ်ပိုင်းဆိုင်ရာတောင်ကိုမသိသေးတဲ့အကြောင်းတွေအများကြီးရှိတယ် ထဲထဲမှာအဆုတ်ကအလုပ်လို့လုပ်တဲ့အသေးကအလုပ်လို့လုပ်တဲ့ဦးကအလုပ်လို့လုပ်တဲ့ဟာမသိတာတွေအများကြီးပဲဟမ်သူ့သူရှင်းနေတာပဲကိုဘာမှမသိဘူးအဲ့ဒီရုပ်ပိုင်းဆိုင်ရာကိုအကြောင်းကိုကိုတကယ်သိတယ်ဆိုရင်တောင်မှအဲ့ဒါအရိယာဖြစ်နိုင်နေဗျနော်ကာယကတာတတိဆိုတာကိုယ့်ရဲ့ရုပ်ပိုင်းဆိုင်ရာကိုအကြောင်းကိုကိုသိအောင်ညွှန်ကြားတာမဟုတ်လားဘာမှတင့်နေတာတန့်ရှင်းတာဘာမှမရှိဘူးတကယ
ကိုအကျောင်းကိုတိအောင်လုပ်ရတဲ့အလုပ်ဟာဘလောက်အကျိုးကြီးတယ်လဲဆိုတာပြောပြတာစိတ်ပိုင်းဆိုင်ရာနာမိုင်းဆိုင်ရာခံစားမှုပိုင်းဆိုင်ရာတွေမှာပိုးရှုပ်ထွေးတယ်မတည်သေးတာတွေအများကြီးပဲအဲ့တော့ကိုအကျောင်းကိုတိလို့ရှိရင်ဒကာဓမ္မတို့ဦးဇင်းတို့တွေကိုအခက်အခဲကိုကိုလွတ်ငင်းအောင်လုပ်လို့ရတယ် ကိုအเจ้าမှာကိုမတည်ဘူးဆိုရင်ကိုအခက်အခဲကိုကိုဘယ်လိုလုပ်လွတ်အောင်လုပ်လို့ရမလဲခုဒကာဓမ္မတို့ဦးဇင်းတို့တွေလူတိုင်းမှာအခက်အခဲကိုစီရှိတယ်နော်ရှိတယ်နော်ဒကာကြီးများဟုတ်လားအဲ့ဒါကိုအမှန်တမ်းသိရမယ်အဲ့တော့အဲ့ဒီအခက်အခဲအဲ့ဒီအကျက်တဲတွေကိုပြေးလဲခြင်းနဲ့ဆိုရင်ကိုအเจ้าကိုတိအောင်ကြိုးစားရမယ်ဒါကဟောဟာရတမျိုးနဲ့နားလည်အောင်ပြောတာတကယ်စင်စစ်ကိုအเจ้าကိုတိအောင်က
ကိုယ်တတိပဋ္ဌာန်တရား၄ပါးရှိတယ်လေရုပ်ပိုင်းဆိုင်ရာကိုတိအောင်ကြည့်ပြီးတော့တိအောင်လုပ်နေတယ်တတိပဋ္ဌာန်ဟုတ်လားကာယနုပတ္တနာတတိပဋ္ဌာန်နောက်ဝေဒနာပိုင်းဆိုင်ရာတိတယ်နောက်စိတ်ပိုင်းဆိုင်ရာတိတယ်နောက်တရားသဘောဆိုင်ရာတိတယ်ကာယဝေဒနာစိတ်ဓာဓမ္မဟုတ်လားအဲ့ဒီမှာယောဂပထမဦးဆုံးသိထင်ရှားတဲ့အတွက်ကြောင့်ပထမဦးစွာရုပ်ပိုင်းဆိုင်ရာကိုအရင်တိအောင်ကြည့်တဲ
ဟုတ်လားဘူရင်ဘူတယ်လို့သိမယ်အေးရင်အေးတယ်လို့သိမယ်ပဇုအကြောင်းပဇုသိနေတာလေကိုအကြောင်းကိုသိနေတာဒီပါများလာရင်ညာကထက်လာတာရှေ့ဆက်ပြီးတော့အဲ့ဒီလိုရုပ်ပိုင်းဆိုင်ရာကိုဒီပါများလာရင်ဦးသင်တို့အကျေကြီးပြောရင်တရားရှိသွားမယ်နော်ရုပ်ပိုင်းဆိုင်ရာကိုဒီပါများလာရင်စိတ်ပိုင်းဆိုင်ရာနာမ်ပိုင်းဆိုင်ရာကိုတဖြည်းဖြည်းနဲ့သိလာတယ်စိတ်ဟာရုပ်ထက်ပိုပြီးတော့သိဖို့ခက်ခဲတယ်
ဒီမကောင်းတဲ့စိတ်ဓာတ်ကလေးတွေကိုတိလာတယ်လောဘတွေဖြစ်လာတာတိလာတယ်ဒေါသတွေဖြစ်လာတာတိလာတယ်တခါတလေကြတော့လည်းပဲအာလောဘအဒေါသကောင်းမြတ်တဲ့စိတ်ကလေးတွေဖြစ်တာလဲရှိလို့အဲ့ဒါလဲတိလာတယ်တိရင်ဘာအကျိုးရှိမှာလဲလို့ဒါလေးဆက်ပြီးတော့စဉ်းစားကြည့်လောဘဒေါသမောဟတွေကိုမြင်မှမြတ်သိပါများလာတော့အိုးလောဘဖြစ်ရတာဟာအင်မတန်ပင်ပန်းတကူလို့ကိုယ့်ကိုယ်တိလာတယ်နောက်တခါကြီးမြတ်ဟုတ
dan pulang dago, imat dan acu ne dago, lo kuah ku di lah. Pada itu mian biolo di lah la, kuku orang ledwe ku di lah la. Madere asago sabiro kuah ku anikalah re akamu jumbo la, jumbo de. No ku madere asago sabiro anikalah, toro caw tuare di asago li. Kuku orang ledwe majungi nunga dah tu mian abio de, ha be asas ane bane josai madere buha toro sura be, dek kanza je mesi. Kurang zalu, kurang medelu, kurang kanzala ya bi suro, beti bula, tiri. Kudia ni kah sahul dia malay, mnyaji si dia, puni dia, mnyaji hone dia beli. Kuku jang ku tiri sura kah, kudia u kubian nala. Pida ibalu deh, kudia u kubian nala. Loba doa apa sih dah ku mi ampanji,
လောဘဖြစ်စေဒေါသဖြစ်စေလေးကိုမိအောင်ဖန်းကြည့်ပြင်းမှန်းသိကြည့်သိကြည့်ရင်ဩဖြစ်စေမှာလဲပူလောင်တကူဆင်းရဲတကူဘာကောင်းကျိုးမှမရှိတက်တက်အကျိုးမဲ့ကိုဆောင်ကျင်းဖို့ဒီတရားလေးတွေကဖြစ်တကူလို့အဲ့ဒီတရားကပဲကိုယ်ကိုတရားဟောတာတနည်းအားဖြင့်လောဘကပဲကိုယ်ကိုတရားဟောလိုက်တာငါဘယ်လောက်ပူလောင်နေဆိုတာမင်းသိလားလို့သူကပြောတာ ဒါပေမဲ့သူကတော့အမြဲတမ်းတရားဟောပါတယ်လောဘဖြစ်တဲ့ခန္ဓာကိုယ်ကတော့ပူလောင်တာပဲထူးခြားတာကကိုယ်မသိလိုက်တာနဲ့သိလိုက်တာဒါပဲကွာသွားတယ်ဟင်တကမကြီးတွေအဲ့ဒါဟုတ်လားဒေါသကတော့အမြဲတမ်းဖြစ်နေတာပဲလေအခါအားလျော်စွာပေါ့လေအမြဲတမ်းတော့မဟုတ်ဘူးပေါ့ဖြစ်စရာကြုံတိုင်းဖြစ်နေတာပဲသူဖြစ်တိုင်းလဲခန္ဓာကိုယ်ကိုပူလောင်တဲ့အကျိုးတရားတွေခန္ဓာကိုယ်ကိုဆုပ်ယုပ်စေတဲ့ဓ
ကိုယ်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 
sura. Oh, makauna sura, deke makauna va la. Aku dekana maru uzin uri duga miasi leni de, makauna jiwo kauna elu teni de bia. Paya yana riga maho wula. Loba pshi yansi ye me lu hore. Kamyaru juduga. Si tega madima dan yeni de. Loba pshi den si ye de sura huba mala. Dajang loba go chau ya gomale madi wuli. Dajang ko te ya ku ku pian na de sura ku chong ku ti on loda. ถ้ามะก้องนาโกตีปิ๊ดมะก้องหมู่ก็นี่ลุ่อ่องเตมยูยงเมียนน่ะเว้เนาะนอกก้องนาโกตีดอเลยสิทธิ์แท้มาตะโบปอกเดชินเลยอ๋อก้องเนี่ยตะโบลีดิผิดอ่ะอิมตันก้องตะโกโหลยูยูลีเนาะดะกาจีเมียหุล่ะก้องเนี่ยตะโบลีดิก้องเนี่ยสึกกลีดิผิดอ่ะอิมตันตัตตาตะโกอิมตันเหงิ้งชั้นตะโกโหลตีดิตีดอก้องญินเนี่ยสึกดิปูปูปิ๊ดปอกล่ะ ไอ้นี่တော့ဘာလဲဆိုတော့မကောင်းတာကိုမကောင်းမှန်းသိပြီးတော့မကောင်းမှုကနေတဖြည်းဖြည်းနဲ့ဝေးဝေးသွားတာကောင်းတာကိုကောင်းမှန်းသိပြီးတော့ကောင်းတာတွေတစတစအများများသွားတာဒါကြောင့်ကိုယ်အကြောင်းကိုယ်တိရတာဟာအကျိုးမများဘူးလားများတယ်နောက်ဆုံးရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာကိုတတိထားပြီးတော့ကြည်ပါများလာပြီးသိပါများလာပြီးဆိုလို့ရှိရင်အော်တကယ်စင်စစ်ကတော့ ဒုက္ခတွေကြီးစုပုံထားတဲ့အစုအပုံကြီးပါလားလို့တဖြည်းဖြည်းမှာတနေ့နေ့မှာမတိဘူးလို့ပြောလို့ရမလားမရဘူးတိလာနိုင်တယ်နော်အေးအဲ့ဒါလို့သစ္စာဆိုက်အောင်ပိဋကဘာဆိုက်အောင်သစ္စာဆိုက်အောင်သစ္စာဆိုတာ၄ပါးရှိတယ်လို့ဒီပိဋကကြီးသိတယ်နော်ဒီခန္ဓာကိုယ်ကြီးဆိုတာတကယ်စင်စစ်ဒုက္ခတွေရဲ့အစုအပုံကြီးချမ်းသာဆိုလို့ဘာလေးမှမရောဘူးတဲ့ ကိုယ်လက္ခဏာလက်မခန္ဓာတပိုင်းကိုတိတာမတိတာတပိုင်းတော့အမှန်ကအမှန်ပဲလေအဲ့ဒါလို့ခန္ဓာကိုယ်ကြီးဟာဒုက္ခဒုံဒုက္ခခဲကြီးပါဆိုတာလောကကြီးရဲ့ပထမသစ္စာဟုတ်လားဒုက္ခမှန်သမျှသည်လိုခြင်းမှုကြောင့်ဖြစ်တယ်ဆိုတဲ့လောဘဒေသနဲ့ဒုက္ခအလုံးကိုဖန်တီးသူဆိုတဲ့ဒုတိယသစ္စာဟုတ်လားလောဘနေရင်နေသလောက်အေးချမ်းတယ်ဆိုတဲ့ လောဘချုပ်မှသာလဲတကယ်ဒုက္ခချုပ်တာဆိုတဲ့တတိယနိရောဓသစ္စာဟုတ်လားအဲ့ဒီလောဘချုပ်လို့ဒုက္ခချုပ်တယ်ဆိုတဲ့နိဗ္ဗာန်ကိုရခြင်းနဲ့ဆိုရင်တနည်းအားဖြင့်ချမ်းသာစေချမ်းသာမှန်ကိုရခြင်းနဲ့ဆိုရင်မမြဲတာကိုမမြဲဘူးလို့အမှန်အတိုင်းသိတဲ့တမ္မာဒိဋ္ဌိခေါင်းဆောင်တဲ့မဲခင်၈ပါးကိုပွားများခြင်းမှတပါးအခြားနိလန်းမရှိဘူးလို့ ဒုက္ခငြိမ်းအောင်အကျင့်မြတ်ကိုဒါသာလင်းဟုတ်တယ်လို့မဂ္ဂသစ္စာရဲ့အပေါ်မှာသိမြင်နားလည်လာတဲ့စတုထမြောက်မဂ္ဂသစ္စာဟုတ်ရလားခုတက္ကရာမတို့ဥစဉ်တို့ကမဂ္ဂသစ္စာရဲ့တန်ဖိုးလည်းသိနားမလဲဘူးလေဟုတ်လားဒုက္ခငြိမ်းအောင်ဒီပြင်းနီးတွေနဲ့လည်းပဲလှုပ်လို့ရသေးတယ်လို့ထင်နေတာတွေရှိတကူဗျတကယ်စင်စစ်ဒုက္ခငြိမ်းအောင်မဂ္ဂအကျင့်ကိုကျင့်ခြင်းကလွယ်လို့အခြားအလုံးမရှိ
Go, Jango, go, did it, so that Megatisa, go, Pomianida, go, so that.
ဟုတ်ရလားအဲ့ဒီတော့တတိပဋ္ဌာန်တရား၄ပါးလိုပဲပြောပြောဝိပဿနာလိုပဲပြောပြောမဲ့ခင်လိုပဲပြောပြောကိုယ်အကြောင်းကိုယ်တိအောင်ကိုယ့်ရဲ့သဘောတဘာဝကိုကိုယ်ကိုယ်တိုင်တိအောင်စူးစမ်းရလိုပဲပြောပြောအတူတူပဲမဟုတ်လားအတူတူကိုယ်အကြောင်းကိုယ်တိတာလေးကိုဥစဉ်ကအဲ့ဒါလိုလေးလေးနက်နက်လေးပြောလိုက်တာဟုတ်လားဥစဉ်အခုတရားဟောတာတဏှာကြီးကိုရှိပြီဗျနော်ဥစဉ်တို့ဒီပလင်ပေါ်မှာဟောလိုက်
ကောင်းနာဟာတကယ်မကောင်းနာပါလားလို့သိပြီးတော့မကောင်းမှုမှတဖြည်းဖြည်းဝေးသွားတယ်။ကောင်းနာသိပြန်တော့လေကောင်းနာဟာတကယ်ကောင်းနာပါလားလို့နားလည်ပြီးတော့ကောင်းနာတွေဟာတဖြည်းဖြည်းနဲ့များလာတယ်။ဆင်းရဲတွေဝေးပြီးတော့ချမ်းသာတွေကြီးအောင်ကိုယ့်ဟာကိုယ်နေတတ်သွားတာပါပဲတကယ်စဉ်းစားကြတော့ဟုတ်ရဲ့လား။ဒါကြောင့်ကိုယ်အကြောင်းကိုသိဖို့အရေးမကြီးဘူးလား။ ရည်ကြည်တယ်နောက်ဆုံးသစ္စာဆိုင်တည်အထိတိမယ်ဆိုရင်တော့သောတာပန်အရိယာဖြစ်တယ်လို့ပြောရတယ်မဟုတ်လား။အေးသစ္စာဆိုင်အောင်တည်ရင်မဉ္ဇဉ်ဖုန်ညာနဲ့ထိုးထွင်းပြီးတော့တည်တဲ့အတိမျိုးတည်ရင်အဲ့ဒါငါတည်ရင်ဘယ်ဘဝရောက်အောင်မလဲလို့ပူဇော်ရလိုအောင်မလားမလိုတော့ဘူး။ဒါကြောင့်ကိုယ်အကြောင်းကိုတည်တယ်ဆိုတာကတော့အင်မတန်ကြီးကျယ်တဲ့ကောင်းမှုပါလို့နားလည်ရမယ်ဟုတ်လား။ဒါကြောင့်
ကိုမုံလို့ပြောတဲ့စကားတွေကိုမြတ်နိုးလို့တင်းထားတဲ့ပစ္စည်းကိုထုတ်ထုတ်ကြည့်တယ်လို့မျိုးပြန်ပြန်ကြည့်မနေနဲ့ဟုတ်လားသူများဘာတွေလုပ်တယ်မလုပ်ဘူးဆိုတာကိုအလုပ်တစ်ခုလို့အချိန်ကုန်ခံပြီးတော့အကုသို့အဖြစ်ခံပြီးတော့စဉ်းစားမနေနဲ့ဟုတ်လားကိုဘာတွေလုပ်ပြီးပြီကိုဘာတွေမလုပ်ရသေးဘူးလဲဘယ်ပြဿနာတွေကတော့ပြည်လဲပြီဘယ်ပြဿနာတွေကတော့မပြည်လဲသေးဘူးလဲလို့ လေးလေးနက်နက်စဉ်းစားရမယ်ကိုအကြောင်းကိုစဉ်းစားတာဟုတ်လားပြီးတော့ကို့မှာဘာတွေသိပြီလဲကို့အကြောင်းကိုကိုသိအောင်ကြိုးစားတာဟုတ်လားဒါကြောင့်သူ့အကြောင်းနဲ့ကို့အကြောင်းမှာကို့အတွက်ဘယ်အကြောင်းကအရေးကြီးလဲကို့အကြောင်းကအရေးကြီးပါလေသူ့အကြောင်းသူ့ဖတ်သူသူအရေးကြီးပါလိမ့်မယ်ကိုကဝင်ပြီးတော့အရေးမကြီးနေတယ်မလို့ပါဘူးဟုတ်လားသူကသူ့အကြောင်းသူအရေးကြီးလိမ့်မယ်ကိုလည်းကို့အကြောင်းကိုအရေးကြီးဖို့
Yangara, one swallow, Mayabuli. Dajam Yaswa Piaga, Atta, he at the no na tolu hotaramola. Go he na to protia. Dudavaha, goya, aguya, babe, shimale. Hola. Go di dale, di goye, aguya. Deyao di, deyao ye, aguya, mepshipabu. Hola. Dajao. Do a jow, go a jow. Go a jow di dale, go a do a jeji de. Do a jow di, do we jeji bali me, look the garamaro de, madam pido. Go a jow go, senza jade bokuri. Go a jow go, di jade bokuri, pina yavazi, look was into sun up you yene. Diabuego, thou shalt madin the bubia. Nam in the loud day are time bima, diabu deya, no, the guy in my mia. Bawa do daba mingala rakandu daba diwada daba buddha nuba we na da duki bawa do di bawa do daba mingala rakandu daba diwada daba dhamma nuba we na da duki bawa do di bawa do daba mingala rakandu daba diwada daba dhamma nuba we na da duki bawa do di di do maga Tendiana be the boundro, Gondo Zada, Alondo Tadawa, Ananda do ah. Taba Mingalan Logi, Logo Dara Gonsu, the Mia Mingala, Wawa, the Bawa do Gonsu, Madip Shito, Mujava, Zidari. Taba Divada, Mimido, Kana, Goma, Songjani, Jagundana. Mimido, Ema, Songjani, Jagundana, Mimido, Dadana, Mimido, Gawama, Songja, Songjani, Jagundo. Namiana gonda bondoga leve. Rekandu gonzo, madri sonsho domune yaba zidari. Taba buddha duba wina. Kinga walu dezumaga puno mujare sujo to tava piajin kurom yadu yed goodizo andubo to do jang lagong. Taba dama duba wina.
เมลีรันภูรีรันนิพพานปฏิยติอุสวะโตเสรันโตเตยะโรมิตุเยตะโกติโสอนุโภโตตุจังละกังตัปปะตังกานุภาวีนาเมกะทันลียอกปะละทันลียอกอุสวะโตสิยอกโตริยะตังกาอะสิมิตุเนตะกวาทีละโกตมะดิกงปัญญากงโนเนปิจงโนมูจาระตะมุติตังกาสิงกงสิมิยะปองตุเยตะโกติโสอนุโภโตตุจังละกัง ตถาณิยောญาบาเบกัมปะสังฉิญสีรังฉิญสีรังทุกขีโกสิทธะพยาจัมมาฉันตาญิญสีจาคงติภวาตุก้องสวามะตุยผิดโตมูจาบาสิตะติ